စုခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်ဆုတောင်းကြစို့အိုကျေးဇူးပေါင်းတို့အစာမူတာဖြစ်တော်မူသောအိုဖျားသခင်ဤတပတ်တာအားတပည့်တော်တို့ကျမ်းမာပျော်ရွှင်စွာဘေးကင်းရန်ခွာစွာဖြင့်ရှင်သန်ခွင့်ပေးသည့်အတွက်ကိုရောရှင်အားကျေးဇူးတင်ပါသည်ဤကိုရောရှင်ပေးသနာခဲ့သောကျေးဇူးတော်များအတွက်တပည့်တော်တို့အကျိုးရှိစွာအကြောင်းအသုံးချခဲ့သည့်အချိန်များအတွက်ကိုရောရှင်အားကျေးဇူးဆက်တင်ရန်ကိုရောရှင်ကျေးဇူးတော်များကိုလေလွင့်အလေအလွင့်ဖြစ်စေခဲ့သောချိန်ကာလများအတွက်ကိုရောရှင်အားဝန်ချတောင်းပန်ပါသည်ဤကိုရောရှင်တပတ်တာတွင်ပေးသနာခဲ့သောကျေးဇူးတော်များနှင့်ကိုရမြတ်စက္ကရမန်တုအသက်ပေးနှုတ်ကပတ်တော်စသောဤကျေးဇူးတော်များသည်အလွန်ကြီးမြတ်လာပေသည်ထို့ကြောင့်ဤကိုရောရှင်ပေးသနာသောကောင်းကြီးတော်များနှင့်ဤကနေ့တပည့်တော်တို့လေ့လာထောက်ရှုကြမည်တမန်ကျမ်းစာကိုပုံမူ၍နားလည်ခြင်းအပြင်ကိုရောရှင်အားပိုးရချစ်နိုင်ရန်ကိုရောရှင်အားပုံမူ၍စေခံနိုင်ရန်နှင့်ကိုရောရှင်တပည့်တော်တို့အားပေးသနာရန်စီမံထားသောထာဝရတ္တတာကိုရရှိပိုင်ဆိုင်နိုင်ရန်အတွက်ကောင်းကြီးပေးတော်မူပါတမန်ကျမ်းစာကိုရည်ယူရှိနေကြသောကိုရောရှင်သားသမီးတို့ကိုလည်းအလင်းကျေးဇူးပေးသနာတော်မူပါအိုတန်ရှင်းသောဝိညာဉ်တော်မြတ်ဖျားတပည့်တော်တို့ပေါ်လုံလောက်သောဉာဏ်ပညာအလင်းကျေးဇူးတော်များကိုတောင်းတပြီးတော်မူခြင်းအပြင်ဤကနေ့လေ့လာသင်ကြားမိကြောင်းရာများကိုပုံမူ၍စိတ်ဆက်စွာသိရှိနားလည်စေတော်မူပါကိုရောရှင်နာမတော်မြတ်၌နှိမ့်ချစွာဖြင့်တောင်းလျှောက်ကြပါသည်အာမင်ခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင်အားလုံးပဲမင်္ဂလာနဲ့ခင်ဖြစ်ပါစေလို့ဖာသာဆုတောင်းမြတ်တာပို့တာပါတယ်အခုဖာသာတို့ချိန်မကြုံတော့ဘူးဘာကြောင့်လဲဆိုရင်နော်အင်တာနက် data တွေလည်းပဲအရင်ကိုဈေးကြီးနေတယ်ဒါကြောင့်မလို့ချက်ချင်းပဲလူရင်းကိုပဲဖာသာတို့သွားကြမယ်ပြီးခဲ့တဲ့ဘက်ကဖာသာတို့နော်ဣဇက်ယာကုပ်ကြောင့်ပြောခဲ့ကြတယ်အဲ့ဒါနော်ပထမဆုံးကအာဗြဟံပြီးတော့သူ့ရဲ့သားဣဇက်ပြီးတော့သူ့ရဲ့သားယာကုပ်တကယ်တော့ယာကုပ်မှာသားဒီဣဇက်ကသား2ယောက်ရှိတယ်ဒါပေမဲ့အိဇော့ကိုဖာသာတို့ထက်မစမ်းသားတော့ဘူးလို့ပြောခဲ့ပြီးပြီဘာကြောင့်လဲဆိုရင်ဣဇော့ကသူ့ဟာနဲ့သူ့ဇလန်းသူ့သမိုင်းသူစတော့ရေးသွားမယ်ဒါပေမဲ့သူ့ရဲ့သမိုင်းကဖာသာတို့ရဲ့ကယ်ရင်ခြင်းနော်ဒီဖြစ်စဉ်ထဲမှာသူမပါတော့ဘူးဒါကြောင့်မို့ဖာသာတို့ဣဇော့ကိုစမ်းသားတော့ပဲနဲ့ယာကုပ်ကိုပဲဖာသာတို့စမ်းသားတယ်ယာကုပ်ကိုစမ်းသားလိုက်တဲ့အခါမှာယာကုပ်ကတာ12ယောက်သူ့မှာမိန်းမ4ယောက်ရှိခဲ့တယ်တရားဝင်မိန်းမ2ယောက်ခဲ့ပြီးတော့မှဒီသူတို့ရဲ့တရားဝင်မိန်းမတူးချင်းစီကနေသူ့အဖေနော်လက်ဖွဲ့ပေးလိုက်တဲ့လက်ဆောင်ပေးလိုက်တဲ့နော်တောက်တူမယ်ရနော်ခိုင်းလို့ရအောင်ဆိုပြီးတော့မှထည့်ပေးလိုက်တဲ့နော်သမီးတစ်ယောက်စီနဲ့တူကြော်မတစ်ယောက်စီပါလာခဲ့တယ်အဲ့ဒီကြော်မတစ်ယောက်စီမှာပါလာခဲ့တဲ့အဲ့ဒီကြော်မလေးတွေနဲ့လည်းပဲယာကုပ်ကပါလောက်တာလဲဆိုရင်ကလေးရခဲ့တယ်ဆိုတော့အဲ့မိန်း4ယောက်ထဲမှာမိန်းမ4ယောက်ထဲမှာအကြီးမှဖြစ်တဲ့လေယာစီကနေပြီးတော့မှ6ယောက်နော်ရာခေးစီကနေပြီးတော့မှ2ယောက်ပြီးတော့မှဒီလေယာရဲ့ကြော်မစီကနေ2ယောက်ရာခေးရဲ့ကြော်မစီကနေပြီးတော့မှ2ယောက်အကုန်လုံးဘယ်နှယောက်လဲဆိုရင်12ယောက်ရခဲ့ယာကုပ်ကသူ့ကိုစီကနေပြီးတော့မှဒီတာဥရာကိုလိန်လည်ပြီးတော့မှယူခဲ့တယ်ဆိုပေမဲ့ဖျားသခင်ကနော်သူ့လည်းရပိုင်ခွင့်ရှိတယ်ဆိုတာကိုဖာသာတို့ပြသတဲ့အနေနဲ့သူရောက်နေရမှာဖျားသခင်ကသူ့ကိုကောင်းကြီးပေးတယ်ပြီးတော့မှသူ့အနေနဲ့ဖခင်ရဲ့နော်ကောင်းကြီးကိုရထားတယ်ဆိုတော့ဖျားသခင်ကဆက်ပြီးတော့မှစောင့်ရှောက်တယ်ဆိုတဲ့အကြောင်းဖာသာတို့ကြားတယ်အဲ့ဒီစောင့်ရှောက်မှုတွေထဲမှာကြီးမားမြင်သာသိတာတဲ့နော်စောင့်ရှောက်မှုကပါလေဆိုရင်သူ့ဖေအိမ်ကနေထွက်ပြေးပြီးတော့မှဝရံပြေဘဝနဲ့နော်ဒီသူ့ရဲ့ဦးကြီးဖြစ်တဲ့လာဗန်စီကိုမရောက်မချင်းသူထွက်ပြေးနေတဲ့အချိန်မှာတညနေအိမ်ရန်နဲ့ကောင်းကင်ကနေပြီးတော့မှကောင်းကင်ပွင့်ပြီးတော့မှလေကားတဲ့ဇဲကကောင်းကင်ကနေနေကြီးထိပြီးတော့မှသူ့ရဲ့ခေါင်းရမ်းဘက်မှာကောင်းကင်တရားဓမ္မတွေကတက်လိုက်ဆန်းလိုက်လုပ်နေတယ်အဲ့ဒီကားရဲမှာဘယ်သူရှိနေတာလဲဆိုရင်ဘုရားသခင်ကထိုင်နေတယ်ဆိုတာကိုသူအိမ်မက်မြင်မှတ်တယ်အဲ့ဒါကဘုရားသခင်သူ့ကိုစောင့်ရှောက်တယ်ဆိုတာကိုဖာသာတို့ပြတယ်အဲ့ဒါနဲ့ဆက်သွားပြီးတော့မှသူ့ရဲ့ဦးကြီးသူ့ရဲ့ဦးလေး
နာဘန်စီသူနေခဲ့တယ်ဘလောက်ကြာတယ်ဆိုတာတော့ father တို့အတိအကျမပြောနိုင်ပေမဲ့ father တို့တွက်ချက်ခက်မှန်းတာတော့14နှစ်ထက်မကသူနေခဲ့တယ်နှစ်20ဖြန့်မယ်ဒါမှမဟုတ်လည်းပဲ20ထက်မကဖြန့်မယ်ဘာကြောင့်နှစ်20လောက်နှစ်20မကဘူးဆိုတာက father တို့ဘာကြောင့်ပြောနိုင်တယ်လဲဆိုရင်သူရောက်သွားပြီးတော့နော်သူ့လေးလာဘန်စီကိုရောက်ပြီးတော့မှသူကအစေခံတယ်အစေခံရမ်းကနေပြီးတော့မှတရက်ကြတော့သူ့မှာနော်ဒီသူ့ရဲ့ဦးလေးလာဘန်သူ့ရဲ့တဝင်းခွဲပေါ့နော်အဲ့ဒီဦးလေးမှာရှိတဲ့သမီးနှစ်ယောက်တည်းကအငယ်မအောင်သူကရီငံသွားတယ်အခါမှာအဲ့သူငယ်မအောင်ကလိုချင်လို့နော်ဒီမိကောင်ဖခင်သားသမီးပြီးသားဆိုတာနဲ့နော်သူ့ရဲ့ရောက်ခမဖြစ်လာမယ်သူ့ရဲ့ဦးလေးကိုသူကတောင်းတယ်အဲ့ဒါနဲ့သူ့ရဲ့ဦးလေးကသူ့ဘာပြောလိုက်တာလဲ9နှစ်ပြီးသွားတဲ့အခါမှာသူသွားတောင်းတဲ့အခါကျတော့သူ့ဦးလေးကအငယ်မအောင်ရင်မပေးဘူးဘာကြောင့်လဲအကြီးမကရှိနေသေးတယ်အကြီးမကိုကြော်ပြီးတော့ငယ်မကအိမ်အောင်ကြခွင့်မရှိဘူးလို့သူအဲ့လိုပြောလိုက်တဲ့အခါမှာအကြီးမကိုအတွက်9နှစ်သူနော်အစီခံခဲ့တယ်နောက်ငယ်မကိုထပ်ရဖို့အတွက်9နှစ်အစီခံခဲ့တယ်ဒါကြောင့်မို့14နှစ်ဆိုတာတော့သိကြပါနော် father တို့အဲ့ဒီသူ့ရဲ့ရောက်ခမဖြစ်လာတယ်သူ့ရဲ့ဦးလေးလာဘန်အိမ်မှာသူနေခဲ့တယ်14နှစ်အဲ့ဒီမတိုင်ခင်ဘယ်နှစ်လဲဆိုတာ father တို့အတိအကျမသိဘူးအဲ့ဒါပြီးသွားတော့သူအငယ်မရပြီးတော့သူဘယ်လောက်ကြာနေတယ်လဲဆိုတာလည်းပဲ father တို့ကတော့တိတိကျကျမသိဘူးเนาะမသိဘူးဒါပေမဲ့14နှစ်ထက်မကကြာခဲ့တယ်ဆိုတာတော့ father တို့တွက်ချက်လို့ရတယ်เนาะ14နှစ်မကကြာခဲ့တယ်ဆိုတာတော့ father တို့တွက်ချက်လို့ရတယ်အခုဒီ14နှစ်ကိုเนาะဒီ14နှစ်ကို father တို့ပြန်ကြည့်လိုက်မယ်ဆိုရင်ဒါကလည်းအဓိပ္ပာယ်ရှိတယ်ဘာကြောင့်လဲဆိုရင် David ကနာမည်ကို Aramaic father ပြန်တွက်တဲ့အခါမှာ14ထွက်လာတယ်ဆိုတဲ့အကြောင်းမျိုးဆွေးစင်မျိုးဆက်14ဆက်30ဆိုတဲ့အကြောင်း father တွေ့ရတယ်။နောက်ဒါကြောင့်မို့14ဆိုတာကဒါဘာဖြစ်တာလဲယာကုပ်အနေနဲ့ဒီမိမရဖို့နော်မိမရဖို့သူက14နဲ့သူပေးဆက်ခဲ့နော်14နဲ့သူပေးဆက်ခဲ့ဆိုတာကို father တို့သိရတယ်ကြောက်ခုနောက်တစ်ချက်ကပါလဲဆိုရင်ဒီမှာယာကုပ်ကသူ့ရဲ့နော်မိမလည်းသူရပြီးပြီခလေးတွေလည်းပဲသူရပြီးပြီနော်ခလေးတွေလည်းသူရပြီးပြီရပြီးတော့မှအနေကြလာတဲ့အခါမှာဘာလုပ်တာလဲဆိုရင်သူ့အဖေစီကိုပြန်ချင်တဲ့စိတ်သူပေါ်လာတယ်။ဘာကြောင့်လဲ father တို့အားလုံးလည်းပဲဒါသိကြတယ်နော်အိမ်အောင်ကြပြီးသွားလို့တကယ်လို့မိမနဲ့ဝေးတဲ့နေရာရောက်သွားလို့ရှိရင်ကို့သားသမီးတွေကိုသူတို့ရဲ့မြေးကိုပေါ့နော်ကို့မိမတွေရဲ့မြေးတွေကိုဘာလို့တွေရှိတယ်ဆိုရင်အိမ်အလဲခေါ်တာတို့မိမအိမ်အလဲခေါ်သွားတာတို့အဖိုးဖွားတို့အိမ်ကိုအလဲခေါ်သွားတာတို့ဦးကြီးတို့ဒေါ်ကြီးတို့ဟလာနော်ဒေါ်လေးတို့အိမ်ကိုအလဲခေါ်သွားတဲ့အစံနာရှိတယ်ဟလာနော်အစံနာရှိတယ်ထိုနည်းတူပဲညာကုတ်လည်းပဲသူကအဲ့ဒီသဘောလေးနဲ့ဒါပေမဲ့သူ့မိဘနေတဲ့အိမ်နဲ့သူ့ဦးလေးနေတဲ့ဒီအရက်ကအရန်ကိုတော့ဝေးတာကြောင့်မလို့ယာကုပ်ကတော့ဖြင့်အလဲကောတက်မဟုတ်တော့ဘူးဆွေပြမျိုးပြမဟုတ်တော့ဘူးအပီးသူကပြောင်းသွားဖို့ဟလာနော်အပီးအဲ့ဒီခန္ဓာကိုသူပြောင်းသွားဖို့သူစိတ်ကူးနေတယ်သူရဲ့စိတ်ကူးကိုယာကုပ်ကဘယ်လောက်ထိပွင့်နေတယ်လဲဆိုရင်ပွင့်နေတယ်ဆိုရင်အဲ့လိုပြန်ချင်တဲ့အကြောင်းတွေကိုလည်းပဲသူ့ရဲ့ရောက်ခမကိုသူကလုံးဝနော်လားမဖွက်ထားဘူးမဝတ်ထားဘူးရှင်းလင်းလည်းသူပြောလိုက်တယ်အခုသူဒီမှာနေရလဲကြပြီသူ့ရဲ့အဖေစီကိုလည်းပြန်ချင်တယ်နော်အဖေကလည်းအသက်ရှိသေးတယ်ဆိုတော့အဖေကိုလည်းပြန်တွေ့ချင်တယ်အဖေနဲ့ပြန်နေမယ်လို့အဲ့လိုပြောလိုက်တဲ့အခါမှာသူ့ရဲ့ရောက်ခမကတိတ်သဘောမတူချင်ဘူးဒါပေမဲ့သဘောတူမတူသူ့မှာလည်းတားပန်ခွင့်မရှိဘူးဘာဖြစ်တော့ဒါသူ့သမီးကိုရဖို့အရေးသူက9နှစ်နို့ဖို့သူပေးခဲ့ပြီးပြီဒါကြောင့်မို့ဒါသူ့အပိုင်လည်းဖြစ်သွားပြီနော်ဆိုတော့ဒါဘာလုပ်တာလဲဆိုရင်နော်လာဘန်ကအမျိုးမျိုးသူ့ကိုနောက်ဆက်ဖို့ကြိုးစားတယ်ဒါပေမဲ့မရဘူးယာကုပ်နဲ့ဘုရားသခင်ရှိနေတာကြောင့်မလို့ဒီလာဘန်လုပ်တဲ့ပြန်အားလုံးကိုယာကုပ်ကကွက်ကြော်မြင်ပြီးတော့မှသူကြိုးပြီးတော့မှဘာလုပ်တာလဲဆိုရင်နော်သူအကောက်လုံးနော်စီစဉ်လိုက်တယ်အဲ့ဒီတရိษံတွေပါလေယာကုပ်လည်းပဲသူ့တရိษံသူရှိလာတယ်နော်သူ့ရောက်ခမလည်းသူ့တရိษံတွေသူရှိတယ်ဒါပေမဲ့တကယ်လို့ယာကုပ်ကဒီမှာဆက်နေလို့ရှိရင်
ဒီပစ္စည်းတွေရောက်ခမပိုင်နဲ့ချက်သွားနိုင်တယ်ရှိနေတဲ့ရွေးရပေါ့အခုကတော့ခွဲကောင်းမယ်ဆိုတဲ့အခါကျတော့ သူကသူ့အမွေကိုခွဲပေးရမှာဖြစ်နေတယ်အဲ့ဒါကြောင့်တိတ်တော့မပေးချင်ပေမဲ့မပေးလို့မရဘူးယာကုပ်ကတော့ဘာလုပ်တာလဲဆိုရင်ထွက်သွားဖို့ပြန့်သွားဖို့အကုပ်စီစဉ်ပြီးတော့မှအကောင်လုံးထွက်သွားခိုင်းလိုက်တယ်ထွက်သွားပြီးတော့မှသူ့ပါလိုက်သွားလိုက်တယ်နော်လိုက်သွားပြီးတော့မှနောက်ဆုံးမှလုပ်တာလဲဆိုရင်ယာကုပ်အဲ့ဒီမှာသူ့မိန်းမတွေရဲ့သူ့ကလေးတွေအကောင်လုံးသူ့အဖေစီကိုနော်အရင်သွားခိုင်းလိုက်တယ်သူ့ပဲကြံခဲ့တယ်ဘာကြောင့်သူပဲကြံခဲ့တယ်လဲဆိုရင်နှစ်ပေါင်းအလောက်ကြာလာခဲ့ပြီမဲ့14နှစ်မကကြာလာခဲ့ပြီမဲ့သူ့ကိုကသူ့ကိုရန်ညိုးရန်စားရှိနိုင်သေးတယ်ဆိုတဲ့အဲ့ဒီစိုးရိမ်စိတ်လေးရတယ်သူ့မှာရှိတယ်နော်သူ့မှာရှိတယ်ဒါကြောင့်မလို့အဲ့ဒီသူ့အဖေစီကိုမရောက်ခင်မှာသူဘာလုပ်တာလဲပါလာတဲ့ဥစ္စာပစ္စည်းတွေကိုခွဲဝေပြီးတော့မှနော်လားနော်သူ့ကိုလည်းပေးဖို့သဘောပြောမယ်ဆိုရင်လက်ဆောင်ပေးပြီးတော့မှနော်သူ့ရဲ့ရန်ညိုးရန်စားပြည့်အောင်ပေါ့လေရန်ညိုးရန်စားပြည့်အောင်ဆိုပြီးတော့မှဒီလက်ဆောင်တွေလည်းပဲပြင်ဆင်ထားတယ်သူ့ကိုအတွက်အဲ့ဒါတွေအားလုံးကိုပေးဖို့နော်စီစဉ်ထားတယ်စီစဉ်ထားပြီးတော့မှအဲ့ဒီသူ့ရဲ့စိတ်ခံတွေကိုအရင်သွားခိုင်းလိုက်တယ်သူကအဲ့မှာသူ့တယောက်တည်းပဲကြံခဲ့တယ်သူ့တယောက်တည်းပဲကြံခဲ့တဲ့အချိန်မှာဒုတိယတစ်ချိန်ဖျားသခင်သူ့နဲ့ရှိတယ်ဆိုတဲ့အကြောင်းနော်ဖျားသခင်သူ့နဲ့ရှိတယ်ဆိုတဲ့အကြောင်းကိုနော်ဒါဒုတိယချိန်ညှော်ဝါထန်နဲ့တိတိတာတာ Father တို့တွေ့ရတဲ့အကြောင်းအရာဖြစ်တယ်။ဘာကြောင့်လဲဆိုရင်ယာကုပ်အဲ့ဒီမှာသူတယောက်တည်းကြံခဲ့ပြီးတော့မှညအိတ်တဲ့ချိန်မှာပဲနော်ညအိတ်တဲ့ချိန်မှာပဲတခါဘာဖြစ်တာလဲဆိုရင်လူတယောက်ပေါ်လာပြီးတော့မှသူ့နဲ့နှပန်းလုံးတာနော်လူတယောက်ပေါ်လာပြီးတော့သူ့နဲ့နှပန်းလုံးတာတညလုံးမအိပ်ရဘူးသူ့လာနောက်ချက်တော့သူကလည်းစိတ်တူပြီးမှနှပန်းလုံးတာဖြစ်မှာပေါ့လေအဲ့ဒါနော်နှပန်းလုံးတာတဲ့အဲ့ဒါလုံးနေတော့မနဲ့ဝေလင်းနော်တိတ်တော့အလင်းတော့မရောက်သေးဘူးအဲ့ဒီချိန်ရောက်တဲ့အခါမှာအဲ့ဒီလူကသစိမ်းတာပေါ့နော်သူ့ပြောတယ်ငါ့ကိုလွတ်ဆိုတော့မလွတ်နိုင်ဘူးနော်ငါ့ကိုမလွတ်နိုင်မင်းကိုမလွတ်နိုင်ဘူးနော်မင်းကိုလွတ်ခိုင်းစေချင်တယ်ဆိုရင်ဒါဘာလုပ်ပါလဲဆိုရင်နော်ဒီသူ့ကိုကောင်းကြီးပေးဆိုပြီးတော့မှအဲ့ဒီမှာနဗန်လုံးတဲ့အခါမှာသူ့မနိုင်ကိုမနိုင်အဲ့လိုနော်သူတပြန်ကိုတပြန်အဲ့လိုမျိုးနဗန်လုံးနေတဲ့အချိန်မှာနောက်ဆုံးဘာလုပ်လိုက်တာလဲဆိုရင်နော်အဲ့ဒီယာကုပ်ကသူ့ပြောလိုက်တယ်ငါ့ကိုကောင်းကြီးပေးမှငါမင်းကိုလွတ်မယ်လို့အဲ့ဒါနော်ငါ့ကိုကောင်းကြီးပေးမှငါလွတ်မယ်ဆိုတဲ့အခါကျတော့အဲ့ဒီသစိမ်းကသူ့ကိုဘာလုပ်လိုက်တာလဲဆိုရင်ကောင်းကြီးပေးလိုက်တယ်နော်ကောင်းကြီးပေးလိုက်တယ်သူ့ရဲ့နာမည်ကိုတောက်မေးတယ်သူ့နာမည်မေးတဲ့အခါမှာသူ့နာမည်တော့မပြောပြဘူးကောင်းကြီးပေးပါဆိုတော့ကောင်းကြီးပေးလိုက်တယ်အဲ့ဒီအချက်ကလည်းပဲနောက်ပါလဲဆိုရင်ဖျားသခင်သူ့နဲ့ရှိရဲဆိုတာအခုနောက်သူ့နဲ့နဗန်းလုံးနဲ့သူ့ကဘာဖြစ်လဲဆိုရင်ဖျားသခင်ရဲ့တရားတက်မယ်ဘာဖြစ်လို့မိုးလင်းတဲ့အထိမနေတာလဲဆိုရင်ဒါသူတို့ရဲ့ယုံကြည်ချက်အရာနော်ဖျားသခင်ကိုတော်၎င်းဖျားသခင်ရဲ့နော်တရားတက်မှန်တွေကိုတော်၎င်းဖျားနဲ့ပတ်သက်တဲ့ဖျားနဲ့ဓာတ်ရိုက်ကြီးပတ်သက်တဲ့သူတွေကိုနော်လူတွေကတွေ့ရမြင်ရလို့ရှိရင်သိတယ်လို့သူကအဲ့လိုတတ်မှတ်တယ်ဒါကြောင့်မလို့နော်ဖျားရှင်ရဲ့မျက်နှာတော်ကိုမတွေ့ရခင်မှာမဖူးရခင်မှာဘိုးမလင်းခင်မှာမမြင်နိုင်သေးတဲ့အချိန်မှာဒီလူကထွက်သွားလိုက်တယ်သူ့ကိုကောင်းကြီးပေးပြီးတော့မှနော်သူ့ကိုကောင်းကြီးပေးပြီးတော့မှအဲ့လိုကောင်းကြီးပေးပြီးတော့မှထွက်သွားလိုက်တဲ့အခါမှာယာကုပ်ကတော့မလုပ်လိုက်တာလဲဆိုအဲ့ဒီလူကိုနော်ဒီပေါင်ချံရိုးကြီးကိုထိုးလိုက်တယ်ထိုးလိုက်တဲ့အခါမှာအဆက်ပြုတ်သွားတယ်အဲ့လိုပြောတယ်နော်ဆိုတော့အဲ့ဒီလူကဘာဖြစ်တာလဲနော်သူကလိမ့်ပဲနဲ့သူလမ်းလျှောက်သွားတယ်လို့အဲ့ဒါကြောင့်မလို့ဒီနေ့ဒီချိန်ထိဣသရေလမျိုးတွေကဒီပေါင်ရိုးကနော်ဒီပေါင်ရိုးကိုသူတို့မစားဘူးလို့အဲ့လိုပြောတယ်နော်ပေါင်တန်ကဒီအယိုးပေါ့နော်အဲ့တော့သူတို့မစားဘူးလို့ဘာကြောင့်လဲအဲ့ဒီအစင်ကရှိခဲ့လို့နော်သူတို့ရဲ့ဘိုးဘေးကအဲ့ဒီဘုရားသခင်ရဲ့တရားတမန်ကိုသွားပြီးတော့မှဒီပေါင်ချံရိုးအဆက်ကိုဖြုတ်လိုက်တယ်နော်အဆက်ကိုဖြုတ်လိုက်တယ်အဲ့ဒါကြောင့်မို့အဲ့ဒီအပိုင်းကိုမစားဘူးလို့ပြောကြတယ်အဲ့ဒါတော့ဣသရေလမျိုးတွေဂျူးလူမျိုးတွေပေါ့ဒါပေမဲ့မွတ်စလင်တွေဘာတွေကတော့စားလားမစားလားတော့မသိဘူးအဲ့ဒါတော့ဖာသာမသိဘူးဒါပေမဲ့ဣသရေလမျိုးတွေကမစားဘူးဆိုတဲ့အကြောင်းကျမ်းစာထဲမှာကိုရေးသားထားတယ်နော်ကျမ်းစာထဲမှာရေးသားထားတယ်အဲ့ဒီတမိုင်းကြောင်းကြောင့်နော်အဲ့တမိုင်းကြောင်းကြောင့်သူတို့ကအဲ့ဒီပေါင်ချံရိုးကိုမစားဘူးလို့ဆိုကြတယ်နော်ဆိုကြတယ်ကဲဆိုတော့ဒီနေရာမှာဘာဆိုရလဲဆိုရင်ဖျားသခင်ကမိုးဆက်ကိုယာကုပ်ကိုစောင့်ရှောက်နေသေးတယ်ဆိုတာသိတာဉာဏ်သာထင်ရှားတဲ့သက်သေဒုတိယတစ်ချက်နော်ဒုတိယတစ်ချက်အခုအဲ့လိုမျိုးနော်နဗန်းလုံးရဲ့အခါမှာဒါဒီသူ့နဲ့နဗန်းလုံးနဲ့သူ့ကို
ရာကုတ်ကပြောလိုက်တယ်ကျွန်တော်ကောင်းကြီးပေးလို့ပြောတဲ့အခါမှာမဲဒီနေ့ကစပြီးတော့မှမဲနာမည်ဟာရာကုတ်အပြင်ဘာဖြစ်သွားပြီလဲဆိုရင်ဣသရေလဖြစ်သွားပြီလို့ဣသရေလလို့လည်းခေါ်ရမယ်လို့ပြောလိုက်တယ်နော်ရာကုတ်အပြင်နော်ရာကုတ်အပြင်ဒီနာမည်ကဖျားသခင်ပေးလိုက်တဲ့နာမည်ဣသရေလဆိုတာဣသရေလကယာကုပ်ရဲ့နာမည်နော်ယာကုပ်ရဲ့နာမည်ဣသရေလပြီးတော့သူ့ရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ဖျားသခင်နဲ့နော်နဗန်းသက်သူလို့အဓိပ္ပာယ်ရတယ်ဟိုဖျားသခင်ကိုနဗန်းသက်သူဖျားသခင်ကိုအာခံသူပေါ့နော်ဖျားသခင်ကိုပြန်ပြီးတော့မှနော်ဒီဘာလဲဒီခုခံတဲ့သူဖျားသခင်ကိုခုခံတဲ့သူပေါ့နဗန်းသက်သူဆိုတာတက်ကိုဖျားသခင်ကိုပြန်လေခုခံသူဆိုပြီးတော့မှဖာသာတို့အဲ့လိုမှတ်ထားလိုက်မယ်ဣသရေလဆိုတဲ့နာမည်ကနော်ဣသရေလဆိုတဲ့နာမည်ကဖျားသခင်ကိုပြန်လေပြီးတော့မှခုခံတဲ့သူဘာကြောင့်လဲဆိုရင်ဖျားသခင်ရဲ့ကိုယ်စက်တဲ့တရားတက်မှန်တဲ့သူကနဗန်းသက်နော်နဗန်းသက်ဒါဖျားသခင်ကိုပြန်လေခုခံတဲ့သူလို့အဲ့ဒါလိုမျိုးအဓိပ္ပာယ်ရတယ်ဣသရေလဒီနေ့ကနေစပြီးတော့မှသူ့ရဲ့နာမည်ကဣသရေလလို့ဖြစ်ရမယ်လို့အဲ့ဒီတရားတက်မှန်တာပြောလိုက်တယ်ကဲအဲ့ဒီဣသရေလကဘလို့ကြောင့်လို့လူမျိုးစုနာမည်ထပ်ပြီးတော့မှဖြစ်သွားတာလေဟောဘလို့ကြောင့်လို့လူမျိုးစုနာမည်ဖြစ်သွားတာလဲဘာကြောင့်လဲယာကုပ်ကဣသရေလဖြစ်သွားတယ်နော်ဣသရေလနာမည်အတိတ်ရလိုက်တယ်ယာကုပ်မှာသူ့မှာသားဘယ်နှယောက်ရှိတယ်12ယောက်ရှိတယ်အဲ့ဒီဣသရေလဆိုတာကအဲ့ဒီသား12ယောက်ကဣသရေလရဲ့သားဆိုတော့အဲ့ဒီသား12ယောက်ကနေပွားလာတဲ့သူတွေကနော်ဣသရေလလူလိုရေလို့အဲ့လိုပြန်ခေါ်လိုက်တယ်ဒါကြောင့်မို့ဣသရေလဣတလီလနော်ဒါပေမဲ့ဣတလီလလို့မမှတ်တဲ့ဣတလီလဆိုတာကနော်ဘယ်လိုရေးလိုက်မှန်းတော့မသိဘူးဣသရေလနော်ဣသရေလလူမျိုးနော်ဣသရေလလူမျိုးဆိုတာဘာကြောင့်ဘယ်ကနေပေါ်လာတယ်လဲဆိုရင်ဘာကြောင့်ဣသရေလလူမျိုးလို့ခေါ်တယ်လဲဆိုရင်ယာကုပ်ရဲ့နာမည်ကဣသရေလပြီးတော့မှသူ့ရဲ့သား12ယောက်ဒီလူတွေဟာအဲ့သား12ယောက်ကနေပွားလာတဲ့သူတွေဖြစ်လို့သူတို့ကိုဣသရေလလူမျိုးလို့ Father ကိုခေါ်လိုက်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်ယာကုပ်ရဲ့နော်အမျိုးအနွယ်တွေလို့အဲ့ဒီအလို့အဓိပ္ပာယ်ရတယ်နော်ဣသရေလဆိုတာဣသရေလလူမျိုးဆိုတာဘယ်ကနေနွယ်ပြီးတော့ခေါ်တာလဲဆိုရင်ယာကုပ်ရဲ့နာမည်ကိုနွယ်ပြီးတော့မှခေါ်လိုက်တာနောက်ယာကုပ်ကအဲ့ဒီဣသရေလနာမည်ဘယ်လိုလုပ်ရတာလဲကောင်းကင်တမန်တော်နဲ့နဗန်းတက်ပြီးတော့မှရလိုက်တာကောင်းကင်နိုင်ငံတော်ကသူ့ကိုနာမည်အသက်ပေးလိုက်တာဟုတ်ပြီနော်နာမည်အသက်ပေးလိုက်တာနောက်အဲ့ဒီမှာယာကုပ်ကသူ့ရဲ့မွေးရစာတိမျိုးပြန်ရောက်သွားပြီသူ့ကိုယ်နဲ့လည်းတွေ့ပြီးပြီသူ့ကိုယ်တက်ပေးဖို့ပါလာတဲ့လက်ဆောင်မန္တာတွေအားလုံးလည်းသူ့ကိုပေးလိုက်ပြီးသူ့ကိုယ်နဲ့သူနဲ့ကဘာဖြစ်သွားပြီလဲစစ်ပြေငိမ့်လိုက်ပြီးရန်ညိုးဖြေလိုက်ပြီဟဲ့လားနော်ဒါရန်ညိုးရန်သာမရှိတော့ဘူးအားလုံးပြေငိမ့်သွားပြီသူ့အဖေနဲ့ဘယ်လောက်ကြာလိုက်တယ်ဆိုတာတော့ဘာသာလို့မသိဘူးဒါပေမဲ့သူ့အဖေနဲ့လည်းပဲဆုံးသွားပြီနော်သူ့အဖေလည်းဆုံးသွားပြီသူ့အဖေလည်းဆုံးပြီနောက်ဆုံးယာကုပ်ပဲကျန်တော့တယ်အဲ့လိုယာကုပ်ပဲကျန်တော့တဲ့အခါမှာယာကုပ်ဖြစ်မှာလည်းပဲအာဗြဟံဖြစ်လို့ပဲနော်အာဗြဟံတုံးကဖြစ်လို့ပဲဘာဖြစ်တာလဲဆိုရင်အစာရေစာငတ်တဲ့ပြဿနာရှိတယ်နော်စာရေစာငတ်တဲ့ခက်ခဲမျိုးကြုံနေအာဗြဟံလုံးကလည်းကြုံနေယာကုပ်ဖြစ်မှာလည်းပဲကြုံနေပါဒရကပြောပြဘူးလေအာဗြဟံကသူ့ရဲ့မိန်းမကိုသူ့ရဲ့ညီမပါလို့ပြောတဲ့အဲ့ဇလန်မျိုးလည်းပဲယာကုပ်လည်းပဲခင်းခဲ့တယ်နော်အာဗြဟံအဲ့ဇလန်မျိုးကိုယ့်ရဲ့မိန်းမတရားဝင်မိန်းမကိုနော်ကိုယ့်ရဲ့အသက်ကဲဖြစ်ဖို့နော်အသက်ဘေးကနေလွတ်ဖို့ရင်အတွက်နော်သူ့ရဲ့ညီမပါလို့အဲ့လိုမျိုးနော်လိန်ညာပြီးတော့မှပြောတဲ့အဲ့ဒီဇလန်မျိုးကိုယာကုပ်လည်းပဲခင်းခဲ့ဘာကြောင့်လဲသူ့ခေတ်သူ့ခါမှာလည်းပဲဘာဖြစ်လို့တော့အစာရေစာခေါင်းပါတယ်အခက်ခဲကိုကြုံနေအဲ့ဒီအစာရေစာခေါင်းပါတဲ့အခက်ခဲကနှစ်ခါကြုံနေပထမတစ်ခါကယာကုပ်သွားနိုင်လာနိုင်တဲ့အချိန်
နော်ယာကုပ်သွားနိုင်လာနိုင်တဲ့အချိန်တန်တုံးမှာတော့မှကြုံခဲ့တယ်ဒါကြောင့်လို့သူ့ရဲ့မိသားစုတစုလုံးခေါ်ပြီးတော့မှအလုစာရေးစာဝယ်ဖို့ရန်အတွက်သွားခဲ့တယ်တစ်ချိန်နောက်ဒုတိယတစ်ချိန်ကျတော့အခုယာကုပ်ကအသက်ကြီးပြီယာကုပ်ကအသက်ကြီးတော့ဘာဖြစ်တာလဲသူမသွားနိုင်တော့ဘူးမသွားနိုင်တော့သူ့ရဲ့သားတွေအရွယ်ရောက်နေပြီနောက်သူ့ရဲ့သားတွေအရွယ်ရောက်နေပြီဆိုတော့သူမသွားတော့ဘူးသူ့ရဲ့သားကိုပဲဘယ်လိုလက်လိုက်တာလဲဆိုရင်အီဂျစ်ကိုလက်လိုက်တယ်နော်အီဂျစ်ကိုလက်လိုက်တယ်အဲ့ဒီအချိန်မှာဂျိုးဆက်ကအယောင်သားခံပြီးပြီနော်ဂျိုးဆက်ရောင်စားတဲ့ကြောင့်မထည့်တော့ဘူးနော်အဲ့ဒီအချိန်ကဂျိုးဆက်ရောင်စားခံရပြီးပြီအဲ့လိုအီဂျစ်ကိုရောက်သွားပြီးတော့မှဖာရောဘုရင်ရဲ့အိမ်မက်တွေကိုလည်းပဲသူအကုန်လုံးဖတ်ပြီးတော့မှအကုန်လုံးပြောပြပြီးတော့မှနော်ဒီခုနှစ်စာအတွက်လုံလောက်တဲ့လိုအပ်တဲ့အစာရေးစာတွေစိုင်းရေးစပါးတွေအားလုံးကိုပါလောက်ထားပြီးပြီလေဆိုရင်ဖယ်ထားပြီးတော့မှတူလောင်ထားပြီးပြီနော်တူလောင်ထားပြီးပြီတော့သူတို့အဲ့ချိန်မှာယာကုပ်ကသူ့သွားနိုင်တော့အသက်ကြီးပြီနော်နေကြိမ်ကြုံနေဆိုတာဒီသူ့ရဲ့နော်အရေးမပါတဲ့ကြော်ညာဖုံဖြစ်နေတယ်ဒီနေ့မှလာတဲ့ခါတိုင်းမလာဘူးနော်ဆိုတော့အဲ့ဒီမှာနေကြိမ်ကြုံတာဒီချိန်ကတော့သူငယ်တော့မငယ်တော့မှသူသွားနိုင်လာနိုင်တယ်တန်မာလုံးချိန်မှာကြုံခဲ့တယ်ဒုတိယချိန်တော့သူတက်ကြီးမှသူကြုံနေဆိုတော့အဲ့ဒီမှာနော်ဂျိုးဆက်ကအီဂျစ်ကိုရောင်းသားခံပြီးတော့မှအကုန်လုံးနော်ဖြစ်ခဲ့ပြီစီစဉ်ထားပြီးစီစဉ်ထားပြီးတဲ့အချိန်မှာဟိုဘက်မှာအီဂျစ်နိုင်ငံမှာသူတို့ဘာတွေစိုင်းရည်စဘာတွေရောင်းပေးရတယ်ဆိုတာကြားတဲ့အခါမှာယာကုပ်ကသူ့ရဲ့သားကိုလွတ်ပြီးတော့မှသူ့ရဲ့သား10ယောက်ကိုပေါ့နော်လွတ်ပြီးတော့သွားခိုင်းတယ်သူနဲ့သူ့ရဲ့သားအငယ်ဆုံးဘန်ဂျမင်ပဲကြံခဲ့တယ်ဟုတ်လားနော်ဘန်ဂျမင်ပဲကြံခဲ့တယ်အဲ့လိုသွားရင်တိုင်းနဲ့နော်ဘလို့တစ်ခေါက်ကလေးကဂျိုးဆက်ကသူ့ကိုယ်တွေကိုတိသွားတယ်ဂျိုးဆက်သူ့ကိုကတော့ဂျိုးဆက်ကိုသူတို့ကိုကတော့ဂျိုးဆက်ကိုတိကျမှသိမယ်ဘာကြောင့်လဲဆိုရင်ဂျိုးဆက်ကနော်တက်တောင့်တက်တာနေရတဲ့အခါမှာနော်သူ့အနေနဲ့ပို့ပြီးတော့မှနှုတ်ပြလာတယ်နှုတ်ပြလာမယ်သူ့ကိုယ်တွေကြတော့အစာရေးစာမပြည့်ဝတာတကြောင်ပြီးတော့မှဘဝရုန်းကန်လာတာတကြောင်နော်အကြောင်းကြီးအကြောင်းလို့ဒါပို့ပြီးတော့မှရက်ရော်လာတာလည်းဖြစ်နိုင်တယ်ဒါကြောင့်မလို့ဂျိုးဆက်ကိုသူတို့မမက်မိဘူးမက်မိချင်တယ်မက်မိမယ်မမက်မိမယ်မမက်မိဘူးဒါတော့ပြောလို့တော့မရအောင်ဒါပေမဲ့ဂျိုးဆက်ကတော့သူ့ကိုယ်တွေကိုလုံးဝမက်မိတယ်ဟုတ်လားနော်သူ့ကိုယ်တွေကိုလုံးဝမက်မိတယ်မက်မိပြီးတော့မှနောက်ဆုံးဂျိုးဆက်ကသူ့အကိုတွေကိုတက်ကပြဿနာဖန်တာတကယ်တော့ကောက်ကျစ်တဲ့စိတ်တွေတော့မဟုတ်ဘူးသူ့မှာအကြံရှိပြီးသားဒါကြောင့်မို့သူ့အကြံကိုအလုပ်ဖို့ရင်အတွက်တော့ဂျိုးဆက်ကသူ့အကိုတွေကိုပြဿနာဖန်တယ်အဲ့လိုဖန်ရင်နောက်ဆုံးသူ့အဖေမပါအောင်သူကဆွဲတာခေါ်တာနော်သူ့အဖေမပါအောင်ခေါ်တာဘာကြောင့်လဲဆိုရင်အခု10ယောက်ထဲက1ယောက်ကိုနော်သူတို့ခွက်ထဲမှာသူတို့ရဲ့အိတ်ထဲမှာသွားပြီးတော့မှဘရင်ရဲ့ပစ္စည်းခိုးတယ်ဆိုတော့ဘရင်ရဲ့နော်ဘန်နာခိုးတယ်ဆိုတော့ဆွဆွဲပြီးတော့မှအဲ့ဒီဘန်နာခိုးတဲ့တယောက်အိတ်ထဲမှာဘန်နာပြစ်လိုက်တဲ့တယောက်ကိုခေါ်လာလိုက်တယ်ဖမ်းထားလိုက်တဲ့သဘောပေါ့ဖမ်းထားလိုက်တဲ့သဘောအဲ့ဒီချိန်မှာမလုပ်တာလဲဆိုရင်ပြောလိုက်တယ်မင်းတို့ဒီမင်းတို့ညီအကိုကိုပြန်ပြီးတော့မှရွေးချင်တယ်ဆိုရင်ကြံခဲ့တယ်မင်းတို့ရဲ့ညီအငယ်ကိုခေါ်လာခဲ့လို့အဲ့လိုပြောလိုက်တယ်ညီအငယ်ကိုခေါ်လာခဲ့ဆိုတော့အဲ့ဒါသူ့အဖေခေါ်လာခဲ့လို့တမ်းခိုင်းရိုက်ကြီးမပြောဘူးနော်သူ့ညီကိုခေါ်လာအငယ်ဆုံးတားဟုတ်မင်းတို့ရဲ့အညီဆုံးငယ်ဆုံးညီကိုခေါ်လာခဲ့လို့ပြောလိုက်တယ်အဲ့ဒီအငယ်ဆုံးညီကိုခေါ်လာလိုက်လို့ရှိရင်သူ့အဖေပါမယ်ဆိုတာဂျိုးဆက်ကသိပြီးသားနော်ဂျိုးဆက်ကသိပြီးသားဘာကြောင့်လဲဂျိုးဆက်မရှိတော့တဲ့နောက်ပိုင်းမှာနော်သူ့ရဲ့အဖေအိုကြီးယာကုပ်နော်အဖေအိုကြီးရဲ့ချစ်ချင်းကသူ့ရဲ့သားဒီအငယ်ဆုံးကောင်ပဲရှိတော်တယ်ဒါကြောင့်မို့အငယ်ကောင်ကိုခေါ်လိုက်ရင်သူ့ဖေကဘလို့မှဒီတားကိုအငယ်ကောင်လွတ်ပေးမှာမဟုတ်ဘူးသူ့ပါလာလိမ့်မယ်ဆိုတာကသိနေတဲ့အခါကျတော့နော်အဲ့လိုနဲ့ဂျိုးဆက်ကစီစဉ်လိုက်တာကဲတော့ဒီခုယာကုပ်ကအီဂျစ်ပြည်ကိုတွားတဲ့အခါမှာအသက်ဘယ်လောက်ရှိပြီလဲဆိုရင်အသက်က100နဲ့မှ30ရှိပြီနော်အီဂျစ်ကိုတွားတဲ့အချိန်မှာယာကုပ်ရဲ့အသက်ကဘယ်လောက်ရှိပြီလဲဆိုရင်နှစ်ပေါင်း100နဲ့မှ30ရှိနေပြီပြီးတော့မှယာကုပ်ရဲ့နော်မိသားစုဝင်တွေဘယ်လောက်ရှိပြီလဲ80ရောက်80နော်ယာကုပ်ရဲ့မိသားစုဝင်တွေကဘယ်နှယောက်ရှိလဲဆိုရင်အယောက်80အဲ့ဒီအယောက်80လည်းပဲ father ပြန်တွက်ကြည့်လိုက်ဒီအယောက်80ကပြီလဲဆိုရင်နော်တန်လုကရဲ့
နော်တန်လွတ်ကရဲ့ကျမ်းစာဖာသူတို့ကြည့်လိုက်လို့ရှိရင်အဲ့ဒီမှာတပည့်တော်ကြီးတွေကိုလွတ်ပေးလိုက်တာနော်တပည့်တော်ကြီးကိုလွတ်ပေးလိုက်တဲ့နှစ်ချိန်ရှိတယ်တန်လွတ်ကအခန်းကြီး30နော်တန်လွတ်ကအခန်းကြီး30အခန်းငယ်19ကနေ20ကိုဖတ်ကြည့်လိုက်တဲ့အခါမှာနော်တပည့်တော်အပါ80တို့ပြန်လာခြင်းsorry အခန်းကြီး30မှာပဲနော်အခန်းကြီး30မှာပဲအခန်းကြီး1ကနေပြီးတော့20အထိဖတ်နိုင်လို့ရှိရင်တပည့်တော်ကြီး80ကိုနော်အပါ80ကိုဆေလွတ်လိုက်တယ်ဆေလွတ်ပြီးတော့မှနောက်တောင်းလေးရက်တန်ကြတဲ့အခါမှာပြန်လာတယ်ဆိုတဲ့အကြောင်း Father တို့တွေ့ရတယ်ဟုတ်ပြီနော်နောက်ဒီတန်လူကခန်းကြီး30ခန်းကြီးတက်ကနေ20အထိဖတ်ပြီးဖတ်ကြည့်လိုက်လို့ရှိရင်တပည့်တော်ကြီးအယောက်80ကိုလွတ်လိုက်တယ်ပြီးတော့မှပြန်လာတယ်ဆိုတဲ့အကြောင်းလည်းပဲ Father တို့တွေ့ရတယ်တခါပြန်ပြီးတော့မှနော်ပြန်ပြီးတော့မှ Father တို့ထပ်ပြီးတော့မှကြည့်လိုက်လို့ရှိရင်လည်းတက်ကြီးဝါကြီးနောက်မှ Father တို့တွေ့ရပါလိမ့်မယ်တက်ကြီးဝါကြီးအယောက်80ကိုလည်းပဲဖျားသခင်က Moses ကိုနော်ဒီပြန်စုခံပြီးတော့မှတခုခုပြောစရာရှိလို့ရှိရင်ဒီတက်ကြီးရွယ်အိုတက်ကြီးဝါကြီးအယောက်80ကိုပဲပြောပြီးတော့ဒီတက်ကြီးဝါကြီးအယောက်80ကသူတို့ရဲ့လူမျိုးစုတွေစီပြန်သွားပြီးတော့မှတခါပြန်ပြီးနော်စင့်ကဲနော်အကြောင်းအရာတွေကိုအဲ့ဒီသတင်းစကားတွေကိုပြန်ပြီးတော့မှပြောပြတယ်ဆိုတော့အယောက်80နော်လားအယောက်80ကနေပြီးတော့ပြန်သွားတာလဲဆိုရင်အီဂျစ်ပြည်သွားတယ်အီဂျစ်ပြည်သွားတယ်ဒါတွေကဒီကနန်းလေးတိန်ကနန်းလေးတွေကနော်တိုက်ဆိုင်မှုတစ်ခုလည်းပဲဖြစ်နိုင်တယ်ဒါမှမဟုတ်လည်းပဲဒီတိုက်ဆိုင်မှုတစ်ခုလည်းဖြစ်တယ်လို့အရာတွေကသင်္ကေတလေးတွေနော်သင်္ကေတလေးတွေဖျားသခင်နော်ဖျားသခင်ဖြစ်ပွားစေတယ်ဆိုတော့ခုန14ဆိုတာလည်းပဲဒါဖျားသခင်ဖြစ်ပွားစေတဲ့အရာဘာကြောင့်လဲဆိုရင်တရေဝင်နော်တရေဝင်မိန်းမ2ယောက်နော်9နဲ့14နဲ့ဟဲ့လားနော်9နဲ့14နဲ့နောက်ဒီကနေပြီးတော့မှနောက်ဘာဖြစ်လာမလားလဲဆိုရင်ဒေးဗစ်ဆိုတဲ့ဘုရင်ကလည်းဒီကနေမွေးဖွားလာเนาะဒီတွေကနေပြီးတော့မှမွေးဖွားလာโอเคဆိုတော့ယာကုပ်ကအီဂျစ်ပြည်ကိုသွားတဲ့အခါမှာတက်130ပြီးတော့မှမိသားစုဝင်တွေဘယ်လောက်ရှိပြီလဲဆိုရင်အယောက်80ရှိတယ်ပြီးတော့မှသူတို့အီဂျစ်ပြည်ကိုရောက်သွားတဲ့အခါမှာဘယ်အရက်ဒေသတွေမှာသူတို့သွားပြီးတော့မှနေတာလဲဆိုရင်เนาะဂေါရှင်လို့ခေါ်တယ် GOSHEN နော် GOSHEN ဂေါရှင်ဆိုတဲ့အဲ့ဒီအရက်မှာသူတို့သွားပြီးတော့မှနေတယ်နော်အဲ့မှာသူတို့သွားပြီးတော့မှနေတယ်အဲ့မှာနေပြီးတော့မှပဲပြန်ပြီးတော့မှပွားလာဒါမဲ့ဒီနေရာမှာ Father တို့ဒီလောက်နေပဲရက်ထားလိုက်မယ်ယာကုပ်အကြောင်းဟုတ်ပြီနော်ယာကုပ်အကြောင်းဒီလောက်နေပဲ Father တို့ရက်ထားလိုက်မယ်ဆိုတော့ Father တို့ဒီယေရှုသခင်ရဲ့ဆွေစဉ်မျိုးဆက်ထဲမှာအာဗြဟံဣဇက်ယာကုပ်အထိရောက်လာခဲ့ပြီနော်ယာကုပ်အထိရောက်လာခဲ့ပြီအားလုံးကို Father တို့မကြည့်ဘူးအထင်ကြီးရှိတဲ့သူတွေပဲ Father တို့စဉ်းစားမယ်လို့ပြောရတယ်ဆိုတော့အခုယာကုပ်ကအီဂျစ်ပြည်ကိုရောက်သွားပြီအီဂျစ်ပြည်ဘယ်မှာနေတာလဲဂေါရှင်အရက်မှာသူတို့နေတယ်ဟုတ်ပြီနော်ဒီမှာသူတို့နေတယ်အဲ့မှာနေရင်နေကနေပြီးတော့နှစ်ပေါင်း400နဲ့မှ30ပြည့်ရဲ့ခါကျမှ Moses နော်မိုးဆက်ဆိုတဲ့ပုဂ္ဂိုလ်တခါပြန်ပြီးတော့မှဥဆောင်မှုနဲ့တူဒီမှာသူတို့နေခဲ့တဲ့ဒီအရက်ကိုပြန်လာဒီကနေဟိုသွားလိုက်ဟိုကနေခါဒီကိုပြန်လာတယ်အဲ့နော်ဒီကနေဟိုသွားတယ်ဟိုကနေတခါဒီကိုပြန်လာတယ်ဟုတ်ပြီနော်ဆိုတော့ယာကုပ်ရဲ့အကြောင်းကိုတော့ Father ဘလောက်နဲ့ပဲနော်ရက်ထားလိုက်မယ်သူ့အကြောင်းကြီးပဲ Father တို့ကြည်တာမဟုတ်ဘူးအခုကဒါအနေချင်းလေးတွေเนาะသူ့ရဲ့အကြောင်းကြီးအနေချင်းလေးတွေကို Father တို့စံနာထောက်ပြုလို့ဒီလောက်ပဲဒီကလေးသူ့အကြောင်းပဲသွားမယ်ဆိုတော့ Father ကเนาะဒီကျမ်းစာထဲမှာပါတဲ့နေရာလေးအကုန်လုံးကို Father ပြန်ပေါ်ထုတ်ပြီးတော့မှเนาะပြောပါလိမ့်မယ်ကဲပြီးတော့မှတစ်ခါလေကြလို့ရှိရင်เนาะတစ်ခါလေကြလို့ရှိရင်Father တို့ဒီမှာတက်ကျမ်းစာကိုဖတ်တဲ့အခါမှာယာကုပ်အမျိုးဆိုပြီးတော့မှเนาะနာဒီမှာကျန်
နော်ရှင်ယာကုတ်ရဲ့ဩဝါဒစာကို Father တစ်ချက်ဖတ်ပြမယ်ရှင်ယာကုတ်ဩဝါဒစာအခန်းကြီး1အခန်းကြီး1ကိုဖတ်မယ်နော်ဖျားသခင်နဲ့ယေရှုခရစ်တုသခင်၏အစေခံဖြစ်သူယာကုတ်သည်တဲ့အရရက်တွင်နေထိုင်ကြသည့်12မျိုးသောအမျိုးနွယ်တို့ကိုနှုတ်ခွန်းဆက်တာပါ၏နော်အမျိုး12မျိုးသောအမျိုးနွယ်တို့ထံသို့နှုတ်ခွန်းဆက်တာပါ၏လို့အဲ့လိုဖတ်ရှုတဲ့အခါမှာ12မျိုးသောအမျိုးနွယ်တို့ကိုနှုတ်ခွန်းဆက်တာပါ၏ဆိုတော့ Father ကအဲ့ဒီ12မျိုးထဲမှာမပါဘူးလို့နော်တခါလေကျရင်သွားပြီးတော့တွေးနေမှာတွေးသားရတော့ဓာတ်ရိုက်ကြီး Father တို့မတော်ဆက်ချင်မတော်ဆက်ဘူးဒါပေမဲ့ Father တို့နော်ဝိညာဉ်ရေးအရာ Father ကတော်ဆက်တယ်ဘာကြောင့်လဲဆိုရင်ဒီ12မျိုးထဲကနေပြီးတော့မှယေရှုသခင်နော်ဒီ12မျိုးတွေကနေပြီးတော့မှယေရှုသခင်နဲ့ဝေးပွားလာတယ်ဒါကြောင့် Father တို့ကယေရှုသခင်နဲ့နွယ်ပြီးတော့မှဒီ12မျိုးထဲမှာတွားပြီးတော့မှနွယ်ဆက်တယ်နော်အဲ့ဒါတမန်ကျမ်းစာကို Father တို့အတိတ်ပဲပြန်တဲ့အခါမှာနော်တမန်ကျမ်းစာကို Father တို့အတိတ်ပဲပြန်တဲ့အခါမှာအဲ့ဒါလိုမျိုးပြန်ပြီးတော့မှ Father တို့ကပြန်ရတယ်နှုတ်မလို့ရှိရင်ဒီကျမ်းစာကြီးကကိုယ်နဲ့မဆိုင်တယ်လို့ပဲကိုယ်ရေးထားတာမဟုတ်ဖြစ်သွားပြီ12မျိုးသောမျိုးနယ်ဆိုတာဣသရေလမျိုးတွေပြောနေတာ Father တို့ဣသရေလမျိုးမဟုတ်ဘူးဒီနိုင်ငံရေးစကားအရပြောမယ်ဆိုရင်နော်အုတ်ချုပ်ပုံမှန်ရကြည့်မယ်ဆိုရင် Father တို့ဣသရေလမျိုးမဟုတ်ဘူးဣသရေလမျိုးဆိုတာဟိုမှာရှိနေရမယ်ဒါမှမဟုတ်လည်းပဲဣသရေလမျိုးနော်ဒီသွေးသားနဲ့အဲ့လိုနွယ်ပြီးတော့မှရှိတဲ့ဂျူးလူမျိုးတွေမှာဖြစ်မှာဒါမဲ့ Father တို့ကနော်သွေးသားရတော့မတော်ဆက်ပြီမဲ့ Father ကဘာနဲ့သွားတော်ဆက်တာလဲယေရှုသခင်ကပုဂ္ဂိုလ်3ပါးတစုဖျားရဲ့နာမ၌ Father တို့ကဘာသွားတော်ဆက်တာလဲဆိုရင်ဒီဣသရေလမျိုး12မျိုးနဲ့အမျိုးသွားပြီးတော့မှတော်ဆက်တယ်ဘာကြောင့်လဲယေရှုသခင်က Father တို့အားလုံးရဲ့ကယ်တင်ရှင်ယေရှုသခင်က Father တို့အားလုံးရဲ့ဖျားဖြစ်တယ်ဟုတ်ပြီနော်အဲ့လိုမျိုးဒီဘာလို့ပါလဲနော်ထောက်ရှုရတယ်ပြီးတော့စာလင်ကျမ်းထဲမှာလည်းပဲတွေ့ရတယ်ယာကုပ်အမျိုးလို့နော်ယာကုပ်အမျိုးလို့အဲ့လိုကြုံလာလို့ရှိရင်ယာကုပ်အမျိုးလို့အဲ့လိုအတုံးလုံးတွေတွေ့လာလို့ရှိရင်သွားပြီးတော့ငါတို့ပြောနေတာမဟုတ်ဘူးလို့အဲ့လိုမထင်ရဘူးနော်အဲ့လိုမတွေးရဘူးခုနပြောသလိုပဲယာကုပ်မျိုးဆိုတာဒီကနေယေရှုသခင်နဲ့ယာကုပ်မျိုးကနေဆိုတော့ Father တို့ကယေရှုသခင်နဲ့နေပြီးတော့မှဒီဣသရေလမျိုးထဲမှာလည်း Father တို့ပါသွားတယ်ဝိညာဉ်ရေးအရာယုံကြည်ခြင်းအရာဘာသာရေးအရာ Father တို့ကဣသရေလမျိုးလည်းဖြစ်သွားတယ်ပြီးတော့မှယာကုပ်မျိုးလည်းပဲ Father တို့ဖြစ်သွားတယ်ဆိုတော့ဒီဆုတောင်းမြတ်တာဟာစာလံကျမ်းနဲ့ကဆုတောင်းမြတ်တာဟာ Father တို့ကိုလည်းပဲရည်ညွှန်းတာယာကုပ်မျိုးလို့ပြောလိုက်လို့ရှိရင် Father တို့ကိုစိုးလို့ချင်တာဒါကြောင့်မလို့ညနေပိုင်းနေမှာ Father နော်စာလံကျမ်းနဲ့ဆုတောင်းတဲ့အခါမှာယာကုပ်မျိုးလို့ကျောင်းလာလို့ရှိရင်နော်တော်ကြရင်ငါတို့မဟုတ်ဘူးပဲဒါသူတို့ပြောနေတာပဲအဲ့လိုထင်နေမှာသွားပြီးတော့တွေးမိလို့ Father ခုကြုံတော့ပြောလိုက်တာတကယ်တမ်းကျတော့ Father တို့ကယေရှုသခင်နဲ့တွေ့ပြီးတော့မှ Father တို့ကဣသရေလမျိုးနဲ့လည်းအမျိုးတော်တယ်ယာကုပ်မျိုးနဲ့လည်းအမျိုးတော်တယ်ဟုတ်ပြီနော်အမျိုးတော်ကဲခုနော်အာဗြဟံဣဇက်ယာကုပ်ပြီးသွားပြီဒီကြားထဲမှာ Father တို့ကနော်မစမ်းသားတော့ပဲနဲ့ဘယ်လိုသွားမလဲဆိုရင်အဲ့ဒီမှာယာကုပ်ရဲ့သား12ယောက်ထဲကနော်ယာကုပ်ရဲ့သား12ယောက်ထဲကတစ်ယောက်ဖြစ်တဲ့နော်ဘသူကြောင်းလဲဆိုရင်ယူဒကြောင်းသွားမယ်။ဘာကြောင့်လဲယူဒကနော်ကယ်ရင်ရှင်မွေးဖွားလာမယ်နော်ကယ်ရင်ရှင်မွေးဖွားလာမယ်အနွယ်ဖြစ်တယ်နော်ဂျူဒီယာပြည်ဆိုတာအဲ့ဒါသူ့ရဲ့နေမြေနော်ဂျူဒီယာပြည်ဆိုတာသူ့ရဲ့နေမြေကဲဆိုတော့အခု Father ပြန်ပြီးတော့မှနော်စမ်းစားဖို့ Father ပြောလိုက်မယ်ယူဒဟာဘသူရဲ့သားလဲပြီးခဲ့တဲ့ဘက်က Father တို့နော်ဒီတွေ့ခဲ့ကြတယ်ယာကုပ်ရဲ့မိန်းမအကြီးတစ်ယောက်ကလေယာနော်လေယာပြီးတော့မှရာခေပြီးတော့မှရာခေရဲ့ကျွန်မနော်ဘီဖာပြီးတော့မှဇင်ဖာနာမည်နော်ကဲလေယာမှာတားသမီးဘယ်နှယောက်လဲ6ယောက်ရာခေမှာဘယ်နှယောက်လဲ2ယောက်ပြီးတော့ဘီဖာမှာဘယ်နှယောက်လဲ2ယောက်
ပြီးတော့မှဇေဖာမှာဘယ်ရောက်လဲ2ယောက်အားလုံးကဘယ်ရောက်လဲဆိုရင်12ယောက်ဒီ12ယောက်ထဲမှာ father တို့ဒီ6ယောက်ရဲ့လေယာရဲ့သား6ယောက်ကို father တို့ရေတွက်ခဲ့တယ်ဘယ်သူတွေလဲဆိုတာလည်းပဲပြီးတော့မှရာခေးရဲ့သား2ယောက်လည်းပဲဘယ်သူတွေလဲဒါတော့သိမှာမလားဒါတော့မသိရင်တော့နော်ရာဇဝင်ရိုင်းလိမ့်မယ်နော်2ယောက်ပဲရှိတယ်ဘယ်သူတွေလဲဂျိုးဇက်နဲ့နော်ဂျိုးဇက်နဲ့ဘန်ဂျမင်ဂျိုးဇက်နဲ့ဘန်ဂျမင်အဲ့ဒီလေယာရဲ့သား6ယောက်ထဲမှာ father လည်းအကုန်လုံးတော့အလက်မမှတ်မိဘူးဒါမဲ့နော်ရိုဘန်နော်ရူဘန်စီမီယွန်ပြီးတော့မှယူဒာကလည်းပဲလေယာရဲ့သမီးအကြီးမနော်အကြီးမကဲဒီနေရာမှာစိတ်ဝင်စားစရာကောင်းတာပါလေဆိုရင်ဖျားသခင်ကမရပြိုင်လို့ပြောမယ်နော်တကယ်တည်းဝင်မရပြိုင်လေယာနဲ့ရာခေယာကုပ်ချစ်တာရာခေယာကုပ်ချစ်တာရာခေပြီးတော့မှယာကုပ်ချစ်တာကဂျိုးဇက်နဲ့ဘန်ဂျမင်ဂျိုးဇက်ကိုပို့ချစ်တယ်ကျမ်းစာအရဂျိုးဇက်ကိုပို့ချစ်တယ်ဒါပေမဲ့နော်ဒီနေရာမှာဘာဖြစ်လာတယ်လဲဆိုရင်နော်တကယ်ကယ်တင်ရှင်မက်ဆီယာကဒီကနေဖြစ်မလာပဲနဲ့နော်ဒီဒုတိယမယားဖြစ်သွားတဲ့ရာခေးရဲ့အနွယ်ကနေမဟုတ်ပဲနဲ့ပထမဦးဆုံးတရဝင်းပေါင်းလိုက်တဲ့လေယာစီကနေထွက်လာတယ်အရင်ဆုံးနော်ဒီတရဝင်းပေါင်းတဲ့လိုက်တဲ့နော်ဒီမိမစီကနေပြီးတော့မှကယ်တင်ရှင်ကနော်အဲ့ဒီကနေပေါ်ထွက်လာခဲ့တယ်အဲ့ဒါဘာလို့ဆိုလိုတာလဲဆိုတာသဘောပေါက်လားတလန်တမယာစနဲ့သူချစ်လို့ယူဒါပေမဲ့သူယူလိုက်ပြီနော်ယူလိုက်ပြီဆိုတော့ပထမဦးဆုံးသူပေါင်းလိုက်တဲ့ဒီအမျိုးသမီးကသူ့ရဲ့တရဝင်အမျိုးသမီးဖြစ်သွားပြီအဲ့ဒီတည်းကနေပြီးတော့မှကယ်တင်ရှင်မွေးဖွားလာခဲ့တာအရန်ကိုစိတ်ဝင်စားဖို့ကောင်းတယ်နော်တလန်တမယာစနဲ့ဆိုတာကနော် father တို့ဒီနေရာမှာလည်းပဲ father တို့တွေ့တယ်နော်အဲ့ဒီမတိုင်ခင်အာဗြဟံကိစ္စ father တို့ကြားခဲ့ပြီးပြီနော်အာဗြဟံကိစ္စ father တို့ကြားခဲ့ပြီးအာဗြဟံဟေဂဲဆိုတဲ့အီဂျစ်ကျွန်မနဲ့ကလေးရတယ်ယူတယ်ဆာရာနဲ့သဘောတူတယ်ဒါပေမဲ့ဒီကိစ္စဘုရားသခင်သဘောတူတာမဟုတ်ဘူးဒါကြောင့်ဘုရားသခင်လက်မခံဘူးနော်နောက်ဆုံးမသူမျက်မှောက်ရပါနဲ့တကယ်အာဗြဟံရဲ့တရဝယ်မိန်းမနော်တရဝယ်မိန်းမဖြစ်တဲ့ဆာရာနဲ့ရမှာဘုရားသခင်ကအဲ့ဒီကနေပြီးတော့မှဣဇက်ကိုမွေးဖွားခွင့်ပေးလိုက်တယ်စိတ်ဝင်စားစရာနော်ဒီလက်တက်ထိန်များခြင်း sacrament 2ရဲ့အနှစ်သာရကို father တို့ကဒီလိုပဲအပေါ်ကနေကြည့်လိုက်လို့ရှိရင်နော်အပေါ်ဟန်ဂျော်လေးပဲ father တို့ကြည့်လိုက်လို့ရှိရင်ဟာ sacrament 2ပဲအဲ့လိုပဲဖြစ်နေတာမဟုတ်ဘူး sacrament 2လို့အမိသာသနာတော်ကြီးကတတ်မှတ်ရခြင်းကတေးသေးကြကြစိတ်ဆက်အဲ့လိုလေ့လာထားတယ်အခုလည်းပဲလေ့ရယာကုပ်ချစ်တာရာခေးနဲ့ဆိုတော့သူစီကနေတော့မှဖြစ်တဲ့နာပေါ့ဘာဖြစ်လို့ယာကုပ်ကဖျားသခင်ကောင်းကြီးပေးထားတယ်သူဖျားသခင်စောင့်ကြောက်တဲ့သူကိုနော်ဒါပေမဲ့အဲ့ဒါမဆိုင်ဘူးနော်ဒီလှုပ်ထုံးလှုပ်နည်းအရာပြညတ်တော်အရာပဲပြောမလားဒါမှမဟုတ်လည်းပဲနော်ကျင့်ဝတ်အရာပဲပြောသူ့ရဲ့တည်ဝင်မိန်းမကလေယာဖြစ်နေတယ်ပထမဆုံးပေါင်းနေမိန်းမမလို့ပထမဆုံးယူတဲ့မိန်းမမလို့ဒါကြောင့်မလို့ကယ်ရင်ရှင်ကဒီကနေပဲဝေဖွားလာဆိုတော့ယူဒကလေယာရဲ့ယာကုပ်နဲ့လေယာတို့ကနေရတယ်တာနော်ယာကုပ်နဲ့လေယာကနေရတယ်တာဟုတ်ပြီနော်ကဲဒီနေရာမှာနော်ဒီနေရာမှာဒီယာယူဒမှာယူဒရဲ့ဟာလားသား3ယောက်ရှိတယ်နော်ယူဒမှာသား3ယောက်ရှိတယ်အဲ့သား3ယောက်ကဘာတူလဲဆိုရင်နော်ယူဒမှာ sorry ဒီဘက်မှာ
အဲ့ဒါဘယ်သူတွေလဲဆိုရင် air onan ပြီးတော့မှရှေလနော်ရှေလဆိုပြီးတော့မှသား3ယောက်ရှိတယ်အဲ့ဒီသား3ယောက်ကနော်ဒီသားကြီးကအိမ်အောင်ကြရတယ်အိမ်အောင်ကြပြီးတော့မှဘာဖြစ်သွားတာလဲဆိုရင်နော်အိမ်အောင်ကြပြီးတော့မှသားကြီးကဆိုးလို့နော်အိမ်အောင်ကြတယ်ဒါပေမဲ့ဆိုးသွမ်းလို့သူ့ဟာကလေးမရခင်မှာရင်သွေးမရခင်မှာမျိုးဆက်မရခင်မှာသူသိသွားတယ်သိသွားတော့အဲ့ဒီမှာဘယ်သူကြံခဲ့လဲဆိုရင်သူ့မိန်းမကြံခဲ့တယ်သူ့မိန်းမကြံခဲ့တော့သူ့မိန်းမကသူတို့ရဲ့ထုံနှန်းစင်နာရဆိုရင်ဣသရေလမျိုးတွေရဲ့ထုံနှန်းစင်နာရဆိုရင်တကယ်လို့အကိုရဲ့မိန်းမအကိုဟာအိမ်အောင်ကြတယ်အိမ်အောင်ကြပြီးတော့မှအဲ့ဒီမျိုးဆက်ကိုမရခင်မှာနော်မျိုးဆက်မရခင်မှာအကိုဖြစ်တဲ့သူကဆုံးပါသွားလို့ရှိရင်သူ့အောက်ကရှိတဲ့နောက်ထပ်သူ့ညီကဒီသူ့ရဲ့မကြီးကပြောအောင်ပေါ့နော်သူ့ရဲ့မကြီးကိုပြန်ပြီးတော့မှယူရတယ်ထုံးစံရှိတယ်နောက်ထုံးစံရှိတယ်ဆိုတော့ဒီနေရာမှာယူဒရဲ့သား3ယောက်ထဲမှာအကြီးဆုံးသားဖြစ်တဲ့ air ကဘာလုပ်ရလဲဆိုရင် air ကမိန်းမယူတယ်ယူပြီးတော့မှကလေးမရခင်မှာသူသိသွားတယ်တယောက်ပြီးတော့မှအဲ့ဒီ air ရဲ့မိန်းမကိုသူကထည့်ယူရတယ်ဆိုရင် onan ကိုပေးစားလိုက်တယ်ပေးစားလိုက်တော့လည်းပဲ onan ကလည်းပဲဘာလုပ်ကြလဲနော်ဖျားရှိမှသူကစိုးသွမ်းတဲ့သူဖြစ်တာကြောင့်မလို့နော်စိုးသွမ်းတဲ့သူဖြစ်တာကြောင့်မလို့ဘာလုပ်လိုက်တာလဲဆိုရင်သူလည်းပဲမျိုးဆက်မရခင်မှာသူလည်းသိသွားတယ်နော်မျိုးဆက်မရခင်မှာသူလည်းသိသွားတယ်နော်သိသွားတယ်အဲ့ဒီခါမှာအကြီးအောင်လည်းသိတယ်ဒုတိယသားလည်းသိတယ်သားမကြံခဲ့ဘူးဆိုတော့သူ့ဖေကဘာဖြစ်လာပြီလဲဆိုရင်စံစားတော့တယ်သား3ယောက်ရှိတဲ့တဲမှာ2ယောက်ကသိပြီမျိုးဆက်လည်းမကြံခဲ့ဘူးဒီမှာသား1ယောက်ကြံခဲ့တယ်ရှေလအဲ့ဒါနော်ရှေလအဲ့ဒီရှေလကအဲ့ဒီမှာအသက်အရွယ်ကငယ်သေးတယ်ငယ်သေးတော့သူ့ရဲ့မကြီးနဲ့ပေးစားဖို့ဆိုတာအသက်ကအရင်กว่าနေသေးတယ်နောက်ကြီးတိုင်းလည်းกว่าတော့กว่าမှာပဲဒါပေမဲ့သူကအရင်မရောက်သေးလို့ဆိုပြီးတော့မှအကြောင်းပြလိုက်တယ်အဲ့ဒါနဲ့သူ့အဖေယူဒကဘာလုပ်တာလဲဆိုရင်သူ့ချွေးမကိုဟုတ်လားနော်သူ့ချွေးမကိုဘာလုပ်တာလဲဆိုရင်မင်းမိဘစီပြန်ချင်တယ်ဆိုရင်လည်းပြန်ဟုတ်လားပြန်ချင်တယ်ဆိုရင်လည်းပြန်ပြီးတော့မင်းမိဘလည်းသွားနေချင်တယ်နေနောက်မှာဒီသားငါသားရှေလအရွယ်ရောက်တဲ့အခါကျမှပဲနော်မင်းကိုပေးစားမယ်လို့အဲ့လိုပြောလိုက်တယ်နော်ပေးစားမယ်လို့အဲ့လိုပြောလိုက်တယ်အဲ့လိုပြောလိုက်တဲ့အခါနော်အဲ့လိုပြောလိုက်တဲ့အခါမှာအဲ့ဒီနေရာရဲ့မိန်းမဖြစ်ခဲ့ဘူးတဲ့သူ့ရဲ့ချွေးမကဘာလက်တာလဲဆိုရင်သူ့မိဘဘက်စီကိုပြန်သွားတယ်နော်မိဘစီကိုပြန်သွားတယ်အဲ့မှာပြန်သွားပြီးတော့အဲ့သူ့မိဘနဲ့တွားနေတယ်အဲ့လိုနေတဲ့ဂျူးအမျိုးသမီးတစ်ယောက်ကနောက်ထပ်အိမ်ထောင်ပြုလို့မရဘူးနော်နောက်ထပ်အိမ်ထောင်ပြုလို့မရဘူးဒီလိုကိစ္စမျိုးနဲ့ຫນွယ်ရှက်နေတဲ့နော်ဒီလိုကိစ္စမျိုးနဲ့ຫນွယ်ရှက်နေတဲ့အမျိုးသမီးကပြန်သွားရင်လည်းပဲအိမ်ထောင်ပြုလို့မရသေးဘူးဘာကြောင့်လဲသူ့မှာအိမ်ထောင်ဖက်ရှိတယ်ဆိုတဲ့စိတ်ဆက်ထားတဲ့သူရှိတယ်ဆိုတဲ့အဲ့သဘောမျိုးတက်ရောက်သွားတယ်ဘာကြောင့်လဲရှေလကအသက်ရရလာလို့ရှိရင်နော်ရှေလကအသက်ရရလာလို့ရှိရင်သူ့နဲ့ပြန်ပေါင်းရမယ်ဆိုတဲ့အတိကြောင့်လို့သူ့မှာရည်ရွယ်ထားပြီးသားသူရှိတယ်ဒါကြောင့်မို့သူတခြားလူနဲ့ယူလို့မရဘူးတခြားလူနဲ့ယူလို့ရှိရင်ဒါပါဖြစ်သွားမှာလေဆိုရင်နော်ဒါကဒီဟိုပေါ့သူတို့ရဲ့ဥပဒေချိုးပေါက်တာရောက်သွားတာပေါ့နော်ချိုးပေါက်တာရောက်သွားမယ်ချိုးပေါက်တယ်လို့ရှိရင်ဒါရောကြေးပေးနေပေးရမယ်နော်အဲ့ဒါတော့ father အဲ့တော့ဒီထဲထဲဝင် father လိလာကြည့်လိုက်ဘူးနော်လားဒီဒံငွေပေးရင်လည်းပေးရမယ်မပေးလည်းမပေးရဘူးဒါပေမဲ့လောလောဆယ်ကြီးကတကယ်လို့ကိုနော်လားမိမ့်မမြတ်တရားဥပဒေကိုစောင့်စည်းတဲ့သူဆိုရင်အိမ်တော်မပြုတ်ဘူးဒါကြောင့်လို့အဲ့ဒီသူ့ရဲ့ချွေးမကိုသူ့မိဘအိမ်ပြန်ပို့ထားလိုက်တဲ့အချိန်မှာသူ့ချွေးမကလည်းအိမ်တော်မပြုတ်ဘူးသူ့ရောက်ခမပြန်ခေါ်မဲ့နေ့ကိုသူကသူ့မိဘတို့လှုပ်ကြွေးပြုရင်းနဲ့အဲ့ဒီမှာပဲသူနေလိုက်တယ်နေရင်ကနေပြီးတော့မှရှီလအသက်ရွယ်ရောက်လာပြီနော်အသက်ရွယ်ရောက်လာပြီးတော့မှတစ်နှစ်ဆိုလည်းမခေါ်2နှစ်ဆိုလည်းမခေါ်3နှစ်ဆိုလည်းမခေါ်နော်လား
နော်တနည်းဆိုလည်းမခေါ်နည်းဆိုလည်းမခေါ်ပဲနဲ့အဲ့လိုဖြစ်နေတဲ့ခါကျတော့ဘာဖြစ်တာလဲအဲ့ဒီမှာသူ့ရဲ့ချွေးမကစဉ်းစားလာတယ်ဒီဘိုးတော်သူ့ရဲ့သားငယ်နဲ့ငါ့ကိုပေးစားရဘူးဘာကြောင့်လဲသူ့သားအကြီးနေတော့ဆုံးသွားတယ်ပဲဆုံးမှဆိုးလို့သူ့မျိုးပြုံးမှဆိုးလို့ငါ့ကိုပေးစားရဘူးလို့သူအဲ့လိုသဘောပေါက်လိုက်တယ်အဲ့လိုသဘောပေါက်တဲ့ခါမှာနော်အဲ့ဒီသဘောပေါက်တဲ့ခါမှာဒီယူဒလည်းပဲပုတ်ဆိုးဖို့ဖြစ်သွားပြီအဲ့ဒီချိန်မှာသူမုတ်ဆိုးဖို့ဖြစ်နေပြီဆိုတော့အဲ့ဒီမှာဘာလုပ်လိုက်တာလဲဆိုရင်ဒီနှစ်ယောက်နဲ့ပေါင်းမှုတဲ့အမျိုးသမီးကနော်ဒီနှစ်ယောက်နဲ့ပေါင်းမှုတဲ့ဒီမျိုးသမီးကဘာလုပ်လိုက်တာလဲဆိုရင်သူကညံ့နဲ့ထုတ်လိုက်တယ်ဘယ်လိုထုတ်တာလဲဆိုရင်သူတို့နေတာနော်တနေရာမှာပြီးတော့မှသူတို့ကဟိုမြို့တက်ပြီးတော့မှနော်ဒီဂျေရုဆလင်ကိုတက်ပြီးတော့မှဘာလုပ်ရတာလဲဆိုရင်ပွဲတော်အတွက်နော်ပွဲတော်အတွက်ပစ္စည်းတွေအဲ့လိုဝယ်ရတယ်အဲ့ဒီချိန်မှာဒီသူ့ရဲ့ရောက်ခမမုတ်ဆိုးဖို့ကြီးကနော်ဂျေရုဆလင်ကိုတက်သွားတယ်ဆိုတဲ့တရင်ကိုကြားတဲ့အခါမှာအဲ့ဒီသူတို့ညောင်နဲ့ပေါင်းမှုတဲ့သူ့ရဲ့ချွေးမကအကြံထုတ်လိုက်တယ်ဘယ်လိုအကြံထုတ်တာလဲဆိုရင်နော်ဟိုပေါ့အခုတချို့ဟာဒီမှာအမှယူရတော့ဘာလို့ဆိုလဲပဲနော်ဒီစက်တစားလှုပ်တဲ့နေရာလေးတွေသူအဲ့လိုသတ်မှတ်ထားတာရှိတယ်နော်စက်တစားလေးတွေသူတို့အဲ့လိုမျိုးဒီသတ်မှတ်ထားတဲ့နေရာလေးတွေရှိတယ်အဲ့ဒီမှာသွားတဲ့အဲ့မှာနေတဲ့သူတွေကအဲ့ဒီအလုပ်ကိုလုပ်တယ်ဆိုပြီးတော့တရားဝင်ခွင့်ပြုထားတဲ့သူတွေရှိတယ်ဟုတ်လားနော်ဆိုတော့ Egypt ဆိုရင်ဒီ Israelite နဲ့တော့ကလည်းပဲဒါဟိုလုံးကလေးကအစ်တစားလုပ်ငန်းတွေကအခုဒီခေတ်မှာမရှိတာမဟုတ်ဘူးနော်ဟိုလုံးကလေးကရှိတယ်ဒီတစားလုပ်ငန်းကဒါပေမဲ့အခုလိုမျိုးတော့အခုလိုမျိုးတော့ Father ကနေရာတိုင်းမှာသွားပြီးတော့မှဟိုလူမျိုးဆွဲဒီလူမျိုးဆွဲဆိုတဲ့အဲ့ပုံစံမျိုးတော့မဟုတ်ဘူးသူတို့ကတီးတက်လို့တတ်မှတ်ထားတဲ့နေရာရှိတယ်နော်အဲ့မှာပဲနေတခြားနေရာမသွားရဘူးတကယ်လို့သူတို့ခေါ်ခြင်းတဲ့သူတွေနော်ငားခြင်းတဲ့သူတွေရှိလို့ရှိအဲ့လိုသွားပြီးတော့မှသူတို့ကိုနော်အခကျင်းတွေနဲ့ညှိနှိုင်းပြီးတော့မှဒါသူတို့သွားခြင်းတဲ့နေရာသွားကြတယ်နော်ဒီပြဿနာလုပ်ငန်းကအခုဒီချိန်မှာရှိတာမဟုတ်အဲ့ဒီကလေးကရှိတယ်ဆိုတော့အဲ့ဒီမှာဒီနှစ်ယောက်နဲ့ပေါင်းဖူးတယ်နော်ဒီနှစ်ယောက်နဲ့ပေါင်းဖူးတယ်အဲ့ဒီအမျိုးသမီးကသူ့ရဲ့မုတ်ဆိုးဖို့ရောက်ကြီးကိုမလုပ်တာလဲသူ့ရဲ့သားကိုမပေးစားချင်လို့သူညံနဲ့ထုတ်လိုက်တယ်ညံနဲ့ထုတ်ပြီးတော့မှသူ့ကိုသူနော်အဲ့ဒီပွဲတော်အတွဲမှာပေါ့နော်အဲ့ပွဲတော်အတွဲမှာသူများတွေဝင်တွတ်လို့လုပ်နေတဲ့အခါမှာနော်အဲ့ဒီချိန်ကအရက်တကာကလူတွေလည်းလာကြတာဟုတ်လာတဲ့ခါကျရင်ဒီသူတို့လုပ်ငန်းလည်းဒီပြဿနာလုပ်ငန်းလည်းပဲအလုပ်ဖြစ်တာဟုတ်လုပ်ဖြစ်တယ်ဆိုတော့တာဘာလုပ်တာလဲဆိုရင်ပြဿနာတယောက်လိုပဲအဝတ်ကိုခြုံပြီးတော့မှဝတ်ပြီးတော့မှသူနေလိုက်တယ်အခုနေညာ Father တို့ပြောမယ်ဆိုရင်ဒါနော်ဒီတခြားဘာသာ Father တိုက်ခိုက်ချင်တာတော့မဟုတ်ဘူးဒါပေမဲ့သူတို့ခါတော့ကလိုပဲဒီမျက်လုံးလေးပဲသူတို့ဖွင့်ထားတယ်အကောင်လုံးအုပ်ထားတယ်ဘယ်သူပဲပါဆိုတာမသိရဘူးနော်ဘယ်သူပဲပါဆိုတာမသိရဘူးနော်မသိရတဲ့ခါမှာဒီဟောပေါ့အဲ့ဒီဘိုးတို့ကလည်းပဲအဲ့ဒီဘိုးတို့ကလည်းပဲသူ့ကိုသွားပြီးမှချင်းကတ်တာပေါ့နော်အဲ့ဒီမှာသွားချင်းကတ်တဲ့ခါမှာသူကဟိုစကားပြောနေနော်ကြေးတွေပါလေဈေးတွေပါညှိတာပေါ့ညှိပြီးတော့မှစင်ကြည့်သွားတဲ့ခါမှာအဲ့ဒီသူ့ရဲ့ရောက်ကတိကသူ့ကိုခေါ်ပြီးတော့မှသွားပြီးတနေရာမှာသွားပြီးပျော်ပါလိုက်တယ်ပျော်ပါတဲ့ခါမှာနော်ပတ်စံတောင်းတဲ့ပတ်စံအခချင်းတွေတောင်းတဲ့ခါမှာအဲ့ဒီမျိုးသမီးကဒီမျိုးသမီးကသူ့ပြောလိုက်တယ်ပတ်စံမယူဘူးသူကဘာယူမှလဲဆိုရင်မင်းရဲ့အဲ့ဒီတောင်ဝေးကိုလူကျင်တယ်လို့သူအဲ့လိုပြောလိုက်တာနော်တောင်ဝေးကိုလူကျင်တယ်ဆိုပြီးအဲ့လိုပြောလိုက်တဲ့အခါကျတော့အဲ့ဒီနော်အဲ့ဒီဘိုးတော်ကလည်းပဲသူ့တောင်ဝေးကိုပေးလိုက်တယ်နော်ပေးလိုက်တာဘာကြောင့်လဲ तू ကတကယ်တော့ပြဿနာမဟုတ်ဘူးဒါပေမဲ့နော်သူ့ဘက်ကနော်အဲ့ဒီအမျိုးသားဘက်ကလူအချက်ကြောင့်လို့ तू ကတက်ပညာပေးခြင်းလို့ဒါလုပ်လိုက်တာအဲ့ဒါနဲ့အဲ့လိုပြောပါပြီးတော့မှပြီးသွားပြီးတော့မှနေကနေပြီးတော့မှနော်ဒီမသိဘူးလေဘယ်တော့ကြာမလဲတော့မသိဘူးဒါပေမဲ့အဲ့ဒီယူဒရဲ့ချွေးမကကိုယ်ဝင်ရှိနေတယ်ဆိုတဲ့အကြောင်းနော်ဘသူ့ကိုဒါလိုအကြောင်းကြားခိုင်းနေတာလေယူဒကိုအကြောင်းလာကြားခိုင်းနေတယ်ဟာဒါဆိုတော့ဟလာနော်ဂိမ်းနဲ့ပေါက်တက်ရမှာဘာညာနဲ့စပါတယ်ရောအဲ့ဒီမှာယူဒကအဲ့ဒီသတင်းလေးကြားရောသူကပျော့သွားရောဘာကြောင့်ပျော့သွားတာလဲဆိုရင်သူ့သားနဲ့ပေးစားကြမလို့တော့ဘူးအဲ့ဒီနော်ထုံးတန်းစင်တာပြတ်သွားပြီဆိုတော့သူကပျော့နေတာဒါပေမဲ့အဲ့ဒီအမျိုးသမီးကခုနပြောသလိုပဲ
နော်ညံနေညံနဲ့သူကလှုပ်ထားတယ်ဆိုတော့ညံနေညံနဲ့လှုပ်တာလည်းပဲစိတ်ပုတ်စိတ်ယုံနဲ့မဟုတ်ဘူးသူ့ဘက်ကနော်သူ့ဘက်ကတောင်းမကြည့်လို့သူ့သားနဲ့ပေးစားခြင်းနှစ်ယောက်နဲ့ပေးစားနှစ်ယောက်လုံးတည်တယ်ဆိုတော့ father တို့တစ်ခါလေပြောကြတော့ယောက်ျားနိုင်တဲ့နော်မိန်းမရှိတယ်လို့ယောက်ျားနိုင်တဲ့မိန်းမဆိုတာကအဲ့လိုအိမ်တော်ရေးမှာခါလေယောက်ျားနိုင်စားတာကိုမကဘူးတချို့ကဟလာနော်အိမ်တော်ပြုတ်လို့ရှိရင်တယောက်ပြုတ်နေတည်တယ်နှစ်ယောက်ပြုတ်နေတည်တယ်စသဖြင့်နော်၃ယောက်ပြုတ်တဲ့ခါကြလို့ရှိရင်နော်သူတည်မတည်လို့ရှိရင်တယောက်ျားတည်စတယ်တယောက်ျားတည်နေဆိုရင် तू ကယောက်ျားနိုင်တယ်လို့အဲ့လိုပြောကြတယ်နော်အရက်တွေမှာပေါ့လေအရက်တွေမှာအဲ့လိုပြောကြတယ်ဆိုတော့နော်အဲ့သဘောမျိုးဖြစ်နေတာအခုကအဲ့မျိုးသမီးကတယောက်လဲတည်နှစ်ယောက်လဲတည်တကယ်နဲ့တည်ရခြင်းကအမျိုးသမီးကြရဲ့အပြစ်ကြောင့်မဟုတ်ဘဲနဲ့သူတို့ရဲ့အပြစ်ကြောင့်ဆိုသူ့ဖေကမစမ်းတာဘူးအဲ့အမျိုးသမီးကိုအပြစ်တင်တာနော်ဘုံတော့ကဒီထုံးစံကတကူကူဆိုအမျိုးသမီးကိုအပြစ်တင်တယ်ယောက်ျားလေးကိုအပြစ်မတင်ဘူးဒါပေမဲ့ကျမ်းစာကိုဖတ်ကြည့်လိုက်ပါကဘာဦးကျမ်းအခန်းကြီး38နော်ကဘာဦးကျမ်းအခန်းကြီး38ကိုဖတ်ကြည့်လိုက်အဲ့ဒီမှာတွေ့ရပါလိမ့်မယ်ဒီလူတွေဘာဖြစ်တယ်ကျူးလွန်တယ်လဲဆိုတာကဘာဦးကျမ်းအခန်းကြီး38နော်ဖတ်ကြည့်လိုက်ဒီလူတွေဘာဖြစ်တယ်ကျူးလွန်တယ်လဲဆိုတာ father အဲ့မှာတွေ့ရလိမ့်မယ်ဆိုတော့သူ့အဖေကသူ့သားတစ်ယောက်ရဲ့စိုးသွမ်းမှုကိုမကြည့်ဘူးသူ့ချွေးမကြောင်းလို့အဲ့လိုပဲတွက်နေတာဒါကြောင့်မို့သူ့ချွေးမဒီသူ့သားငယ်ဆုံးလေသူ့ချွေးမပေးစားလိုက်လို့ရှိရင်သေမှာပဲလို့သူအဲ့ဒါကြောက်လို့အခုကသူ့ချွေးမကကိုယ်ဝင်ရှိနေပြီဆိုတော့တယောက်ယောက်နဲ့ဖောက်ပြန်လိုက်ပြီပေါ့နော်ဒါမှမဟုတ်သူ့သားနဲ့ပေးစားရမယ်ဒီဒုက္ခကြီးကတော့လွတ်သွားပြီလို့သူပြောနေတာဒါပေမဲ့နော်စစ်သေးတဲ့အခါမှာနော်ဒီကိုယ်ကဘသူနဲ့ရတယ်ကိုယ်ဝင်နေဆိုတဲ့အကြောင်းသူ့ချွေးမကိုနော်ဒီခဲနဲ့မပေါက်တတ်ခင်ကိုသူများအဲ့လိုစစ်သေးတဲ့အခါမှာနောက်ဆုံးဘာလုပ်လိုက်တာလဲမမိလားခုနကတော့တော်တော့ပျော်ပါဖို့ရန်အတွက်အခကြေးတွေတောင်းတဲ့ယူတဲ့အခါမှာသူပတ်စံမတောင်းဘူးလို့တောင်းဝေးကိုပဲသူတောင်းတယ်ဆိုတာဒီတောင်းဝေးကိုထုတ်ကြတယ်လေဒီတောင်းဝေးပိုင်ရှင်ပါဆိုပြီးတော့နောက်ဆုံးဒီတောင်းဝေးပိုင်ရှင်ကဘသူလဲဆိုရင်သူ့ရဲ့ရောက်တဲ့ကြီးယူကြဖြစ်နေတယ်သူ့ရဲ့ရောက်တဲ့ကြီးယူကြဖြစ်နေတယ်နောက်ဆုံးသူ့နဲ့ပြန်ပြီးတော့မှပေါင်းလိုက်ရတယ်အဲ့ဒီပုဂ္ဂိုလ်ဟာဘသူလဲဆိုရင်နော်အဲ့ဒီပုဂ္ဂိုလ်ဟာဘသူလဲဆိုရင်နောက် father တို့ဒီအမျိုးသမီး၄ယောက်ထဲကတစ်ယောက်ဖြစ်တဲ့တာမာဆိုတဲ့နော်တာမာဆိုတဲ့အမျိုးသမီးဖြစ်ပါတယ်မမိသေးတာ father တို့ယေရှုသခင်ရဲ့ဆွေစဉ်မျိုးဆက်ဟုတ်လားနော်ဆွေစဉ်မျိုးဆက်အကြောင်းကိုပြောတဲ့အခါမှာအမျိုးသမီး၄ယောက်ပါတယ်လို့ father တို့ပြောခဲ့တယ်နော်၄ယောက်ပါတယ်ထူးထူးခြားခြားနော်ထူးထူးခြားခြားအမျိုးသမီး၄ယောက်ပါတယ်ဘယ်လိုကြောင့်ပါလဲလို့နော် father တို့ကြည့်လိုက်တဲ့အခါမှာအခုနော်ဒီဆက်လန်းကဘသူရဲ့ဆက်လန်းနေဆိုရင်ယေရှုသခင်ရဲ့ဆွေစဉ်မျိုးဆက်ထဲမှာထူးထူးခြားခြားပါလာတဲ့အမျိုးသမီး၄ယောက်တည်းကပထမဦးဆုံးဖြစ်တဲ့တာမာအကြောင်းဖြစ်ပါတယ်ဒီတာမာကဘသူလဲဆိုရင်ဂျူဒရဲ့တစ်ချိန်လုံးကတော့ဖြင့်ဂျူဒရဲ့ချွေးမသူ့ရဲ့သားအကြီးနဲ့လေပေါင်းခဲ့ဘူးတဲ့ဒုတိယသားနဲ့လည်းပဲပေါင်းခဲ့ဘူးတဲ့နောက်ဆုံးသူ့ရဲ့နောက်ဆုံးအငယ်ဆုံးသားတစ်ယောက်ဖြစ်တဲ့ရှေလနဲ့ပေါင်းဖို့ရင်အတွက်စောင့်နေတဲ့အချိန်မှာသူ့ရဲ့သားအသက်အရွယ်ရလာပြီသူ့ဖေမပေါင်းခိုင်းဘူးတစ်နှစ်လည်းမဟုတ်နှစ်နှစ်လည်းမခေါ်သုံးနှစ်လည်းမခေါ်နောက်ဆုံးကြတော့နော်ဘာဖြစ်လာလဲဆိုရင်တာမာကညနေညနေသုံးလိုက်တယ်ညနေညနေသုံးပြီးတော့မှနောက်ဆုံးသူ့ရောက်ခမမုတ်ဆိုးဖို့ရောက်ခမအကြီးကိုတော့သူကကြံ့လိုက်တယ်အဲ့ဒီမှာနောက်ဆုံးချွေးမနဲ့ရောက်ခမကပြန်ပြီးတော့မှရလိုက်တဲ့သဘောဖြစ်သွားတယ်သဘောမဟုတ်ပြန်ပြီးတော့မှရလိုက်တယ်အဲ့ဒီကနေပြီးတော့မှမွေးဖွားလာတဲ့နော်အဲ့ဒီကနေပြီးတော့မှမွေးဖွားလာတဲ့နော်တာသမီးတွေကနေပြီးတော့မှဘာဖြစ်လာလဲဆိုရင်ယေရှုသခင်မွေးဖွားလာတယ်နော်အဲ့ဒီကနေရလိုက်တဲ့နော်ဒီမွေးဖွားလာတဲ့သူတွေထဲကနေပြီးတော့မှယေရှုသခင်မွေးဖွားလာတယ်ဆိုတာဆိုတော့ဒီနေရာမှာတခါလေကြလို့ရှိရင် father ကသွားရဆန်းစားမယ်ဆိုရင်သခင်ယေရှုရဲ့ဆွေစဉ်မျိုးဆက်တရား6ပြက်ကင်းသိမ်းလဲစဉ်ဖြစ်မှာပဲလို့ထင်ကြတယ်ဆိုတာမဟုတ်ဘူးနော်6ပြက်ကင်းသိမ်းလဲစဉ်ကြမယ်လို့ထင်နေကြတယ်မဟုတ်ဘူးဒီလိုတွေလည်းပဲရှိတယ်ဇာတ်လမ်းထဲမှာဒါနော်ပထမပေါ့ပြီးလို့ရှိရင်ထပ်လာအောင်မယ်ဒီယူဒနဲ့တာမာရောကနေဝါလာတဲ့သားသမီးတွေကနေပြီးတော့မှခုနပြောတဲ့ Ruth ဆိုတဲ့အမျိုးသမီးထပ်လာအောင်မယ်ပြီးတော့မှ Ruth မဟုတ်သေးဘူးဟဲ့လားနော်
ဗာလဲရေဟပ်နော်ရေဟပ်ဆိုတဲ့အမျိုးသမီးလာမယ်ပြီးလို့ရှိရင် root ဆိုတဲ့အမျိုးသမီးလာမယ်အဲ့ဒါပြီးတော့မှမေရောလာပါလိမ့်မယ်နော်မေရောလာပါလိမ့်မယ်ဆိုတော့နော်ယေရှုသခင်ရဲ့ဆွေစဉ်မျိုးဆက်ထဲမှာမက်ဆီးယားရဲ့အမျိုးအနွယ်လို့ပြောပေမဲ့လည်းပဲနော်ဒီသူ့ရဲ့ဘိုးဘေးတွေက6ပြက်ကင်းတဲလဲစင်နေမဟုတ်ဘူးနော်ဒီလိုလေးတွေအဲ့လိုတွေရှိခဲ့တယ်ပြီးတော့မှအားလုံးကနော်အားလုံးကလည်းပဲဣသရေလမျိုးတွေစစ်ကြီးပဲမဟုတ်ဘူးဆိုတာလေးကိုနော် Father တို့တွေ့ရတယ်အဲ့တော့ကြည်ချင်းအားဖြင့် Father တို့ပါစမ်းတော့မယ်တဲ့နော်ကယ်ရင်ချင်းဆိုတာကယ်ရင်ချင်းလုပ်နေကယ်ရင်ချင်းဆိုတာလူတစ်မျိုးအတွက်ပဲမဟုတ်ဘူးပြီးတော့မှကယ်ရင်ချင်းလုပ်ငန်းစဉ်ထဲမှာပါဝင်ဖို့ဆိုတာလည်းပဲလူတစ်မျိုးတည်းပဲမဟုတ်ဘူးလူမျိုးပေါင်းစုံပါရတယ်ပြီးတော့မှဒီလူမျိုးပေါင်းစုံပါတဲ့အထဲမှာနော်လူမျိုးပေါင်းစုံပါတဲ့အထဲမှာအားလုံးကလူကောင်းကြီးပဲမဟုတ်ဘူးအားလုံးကနော်အပြစ်မရှိတဲ့သူတွေ6ပြက်ကင်းတဲလဲစင်တဲ့သူတွေပဲမဟုတ်ဘူးအပြစ်တွေလည်းပါတယ်နော်အပြစ်တွေလည်းပါတယ်နော်အဲ့ဒီအပြစ်တွေလည်းပါတယ်ပါရတဲ့အပြစ်တွေပါရတဲ့လူမျိုးခြားတွေဟာဘာကြောင့်လဲဆိုရင်တခါတလေကြလို့ရှိရင်ဖျားသခင်ရဲ့ရွေးကောက်တဲ့လူမျိုးတော်တွေကနေဒီမှာနော်အဲ့ဒီပြည့်ညတ်တော်တွေဥပဒေတွေကျင့်ဝတ်တွေကိုဖောက်ချက်တယ်ကဲဒီနေရာမှာဒီလိုမဖြစ်ဖို့အရေးတကယ်လို့ဒီလိုမဖြစ်စေချင်ခဲ့ဘူးဆိုရင်နော်ဒီလိုမဖြစ်စေချင်ခဲ့ဘူးဆိုရင်ဒီတာမန်ကိုမုတ်ဆိုးဖို့ယူဒကသူ့ရဲ့တာအငယ်ဆုံးသားရှိလာနဲ့ပေးစားရမယ်တော့မပေးစားဖို့သူကျင့်တယ်ဒါကိုယ့်ဘက်ကနေပြီးတော့မှနော်ဝတ္တရားတွေပြီးတော့ဒီဒီစောင့်စည်းရမယ်ဟဲ့လားနော်စောင့်စည်းရမယ်နော်ကိုယ့်ရဲ့ဒီကျင့်ဝတ်တွေပေါ့နော်ကိုယ့်ဘက်ကစောင့်စည်းရမယ်ကျင့်ဝတ်တွေဒါသူကဖောက်ချက်လို့ဒီလိုဖြစ်သွားရတယ်သူ့ဘက်ကလည်းပဲနော်သူ့ဘက်ကသူ့ခွင့်ရရှိတယ်သူပဲအကောက်ကျန်တယ်မဟုတ်ဘူးသူ့မှာလည်းသူ့ခွင့်ရရှိတယ်တကယ်လို့မပေးစားဘူးလို့ရှင်းရှင်းလင်းလင်းပြောလိုက်လို့ရှိရင်သူလည်းပဲနောက်အိမ်အောင်ပြုလို့ရမယ်ဘာလို့ငယ်သေးတာလို့ဒီမှာသူ့ကိုလည်းပဲကြက်သားမပြောဘူးเนาะဒီဗာလဲဒေါက်မသေးမွေးမသေးဒေါက်ကျိုးဆိုတဲ့ပုံစံမျိုးနဲ့အဲ့ဒါလိုထားပြီးတော့မှတကယ်လို့သူယူသွားလိုက်လို့ရှိရင်ခုနပြောသလိုအဖြစ်တန်တဲ့ဒီဒန်ဝေလည်းပဲပေးဆောင်ရရင်ပေးဆောင်ရမယ်ဒါတစ်ချက်တကယ်လို့အခုယူဒအနေနဲ့သူ့ရဲ့သားငယ်ကောင်ဒီသူ့ကိုကြီးတွေအကြောင်းကိုကြည့်ပြီးတော့မှအဲ့ဒီအချက်ကိုကြည့်ပြီးတော့မှငါသားတွေကိုပေးစားနိုင်တော့ဘူးလို့ပြောလိုက်လို့ရှိရင်သူ့ကိုလည်းပဲအမွေခွဲပေးရမယ့်သဘောပါရှိတယ်တွေ့လားအဲ့ဒါတွေကိုရှောင်ကြံလို့နော်အဲ့ဒါတွေကိုရှောင်ကြံလို့နော်ဘာလုပ်လိုက်တာလဲယူဒကသူနေပြီးတော့သူကလည်းသူနေပြီးတော့မှနောက်ယောက်ျားယူသွားပါစေဆိုတဲ့ပုံစံမျိုးနဲ့သူကဆွဲချင်းကိုဆွဲဆက်တာဒါကကိုယ့်ဘက်ကနေပြီးတော့မှတာဝန်မကြည့်တာကိုယ့်ဘက်ကနေပြီးတော့မှကျင့်ဝတ်တိတ်ခါမလုံတာနော်ကျင့်ဝတ်တိတ်ခါမလုံတာနော်ပြီးတော့မျိုးသမီးကကိုယ်ကြီးနဲ့ရှိတာပြီဆိုတော့ तू ကပဲတခါဟာဒါဆိုတော့ဂဲပေါက်တက်ကမယ်ဆိုတော့အရင်ဆုံးပြောခဲ့တာနော် तू ကအရင်ဆုံးဒီအတန်ထွက်လာဘာကြောင့်လဲ तू တေလို့ရှိရင်အေးပြီနော်ဘာအမွေးမှလည်းဖယ်ပေးကြမလို့ဘူးဘာရှောက်ရှင်းမှလည်းရှိကြမလို့ဘူးဆိုတဲ့ပုံစံမျိုးဖြစ်တာနော်အဲ့လိုမျိုးတွေးခဲ့ဆိုတော့နော်ဒီဘိုးဘေးတွေဖြစ်ပေမဲ့လည်းတခါတလေကြတော့သူတို့ဟာနော်ဒီဖျားရှင်ရဲ့ပြည့်ညတ်တော်တွေနဲ့တွေးပြီးတာတွေစိတ်သက်မပြေဝတာတွေကျင့်ဝတ်ဖောက်ဖျက်တာမျိုးတွေရှိခဲ့တယ်ဆိုတာဒါပေမဲ့ဒီလူတွေလည်းပဲသူတို့ရဲ့ပေးဆက်မှုတွေကြောင့်မလို့နော်သူတို့ရဲ့ပေးဆက်မှုတွေနဲ့ပဲနောက်ဆုံးဘာဖြစ်လာလဲဆိုရင်ယေရှုသခင်ဝေဖွားခဲ့တယ်ဆိုတာကို Father တို့ကိုသိစေချင်တာနော် Father တို့သိစေချင်တာဒါကြောင့်မလို့တခါလေကြားလို့ရှိရင်ဟလာကိုမျိုးတော့အဲ့လိုဖြစ်လို့ဆိုတာဟာရှက်လိုက်တာပါညာနဲ့နော်ဘုံကြီးလည်းမဝခိုင်းမေတ္တာလည်းမဝခိုင်းအကုန်လုံးအဲ့လိုပါလုပ်ကြတယ်မဆိုင်ဘူးနော်မဆိုင်ဘူးကိုကဖြစ်ချင်တဲ့သူတကယ်စူးစမ်းမယ်သူတကယ်လုပ်မယ်ဆိုရင်ဒါနော်တားပန်ခွင့်မရှိဘူးနော်တားပန်ခွင့်မရှိဘူးနော်ခွင့်ပြုရမယ်နော်ခွင့်ပြုရမယ်ဒါပေမဲ့တချို့ကမဟုတ်ဘူးဟလာနော်ဝင်ပြီးဆိုရင်ပြန်မထွက်လာနဲ့ဆိုပြီးတော့မှအဲ့လိုကြိမ်ပြီးတော့မှလွတ်ပြီးတော့
နောက်ဆုံးပြန်ထွက်လာရင်တော့ဖြစ်ချင်နေတိုင်းကနေပြီးတော့ကိုတိလာတယ်ဒါကိုဘွားမဟုတ်ဘူးဆိုတာဒါမဲ့နော်ဝင်ပြီးပြန်ထွက်လာနေဆိုတာကြောင့်မလို့ကြောက်လို့တချို့ကဒီလိုနေပဲဒီချက်တိုက်ပါသွားတာမျိုးတွေရှိတယ်ဒါမဖြစ်ရဘူးနော် Father တို့ဆွေးစဲမျိုးဆက်ယေရှုသခင်ရဲ့ဆွေးစဲမျိုးဆက်ကို Father တို့တင်ပြထားတယ်ဆိုတာအဲ့ဒီအဓိပ္ပာယ်လေးပါပါတယ်အဲ့ဒီရွယ်ချက်လည်းပါပါတယ်နော်အဲ့ဒီရွယ်ချက်လည်းပါဒါကြောင့်မလို့နော်ကိုယ့်ရဲ့ဆွေမျိုးတွေနဲ့ပတ်သက်လာတဲ့ခါကြလို့ရှိရင်လည်းဘယ်လိုပဲရှိဒါပြုပြင်ဖို့ရန်အတွက်ကြိုးစားရမယ်အခုဒီလိုလူလိုက်တော့သူတို့ကဖြစ်တာနဲ့ခွင့်မပြုဘူးလားခွင့်ပြုတယ်ဟုတ်ပြီနော်ဒီလိုယူလိုက်တော့လည်းခွင့်မပြုခွင့်ပြုတယ်ဒါပေမဲ့ Father တို့အခုဒီအချိန်ကြီးတော့ကြည့်လိုက်တယ်ဟာသူ့ရောက်ခမကြီးကိုဟာလာပြန်ယူလိုက်တယ်ဆိုပြီးတော့မှသူ့ချွေးမကြီးကသူ့ရောက်သူ့မိန်းမဖြစ်သွားတယ်ပါညာနဲ့တချို့ကပြောကြတယ်မဟုတ်ပါဘူးဒါကတော့ဖြင့်တော့တကယ်လို့လူမှုရေးမှာတော့ဖြင့်တော့ကြည့်ရတာတော့သိအဆင်မပြေဘူးပေါ့လေအဆင်မပြေဘူးဒါပေမဲ့လည်းပဲတကယ် Father တို့ကြည့်မယ်ဆိုရင်ဒီလိုမျိုးဟနာတော့လူတကာနဲ့နော်လူတကာနဲ့သွားပြီးတော့မှနော်ဒီဖြစ်နေမဲ့အစားလို့တီးတီးတန်တန်နော်တက်ရောက်သေးဖြစ်သွားတယ်ဆိုရင်ပို့မကောင်းဘူးလားသဘောကနော်ဒါလေးတွေဟာဒါကြောင့်လို့ယေရှုသခင်ရဲ့ဆွေစဉ်မျိုးဆက်ဒီလိုရှိတယ်ဆိုတာကိုပြသတာလည်းဟုတ်တယ်လို့သူ့ရဲ့တကယ်နောက်ကျောင်းကို Father တို့သွားတဲ့အခါမှာအားလုံးက6ပြက်ကင်းတိတ်လဲစဲမဟုတ်ဘူးဆိုတာကို Father တို့ကိုနော်သိစေပါတယ်ဟုတ်ကဲ့ဒါနဲ့ Father ဒီနေ့နော်ဒီပို့ချချက်ကိုနော်ဆုံးသက်ပြစီအားလုံးလည်းကျေးဇူးတင်ပါတယ်အခု Father တို့နော်ဒီဆုတောင်းခြင်းနဲ့ဆုံးသက်ကြရအောင်ခမည်းတော်သားတော်တန်ရှမ်းတော်ဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ဆုတောင်းကြစို့အိုပြာသခင်ဤတနာ၏ချိန်တပည့်တော်တို့အားရရောစွာပြီးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ပါသည်တပည့်တော်တို့သိရှိခဲ့ရသောဤကြောင်းရာများပေါ်အခြေခံ၍တပည့်တော်တို့ဤမိသားစုပေါ်ပိုး၍ချစ်တဲ့ရင်ပိုး၍တန်ရှမ်းအောင်စောင့်ထိန်တဲ့ရင်တပည့်တော်တို့ဤမိသားစုကိုပိုး၍ကာကွယ်တဲ့ရင်ထို့အတူလူသားမိသားစုကိုလည်းပဲပိုးမိုး၍တန်ရှမ်းအောင်ဖြူစင်အောင်စင်ကြယ်အောင်တရားတော်နဲ့ညီအောင်စောင့်ရှောက်ထိန်သိမ်းတက်စီတော်မူပါကိုရောရှင်နာမတော်၌တောင်းလျှောက်ကြပါသည်အာမင်ဖျားသခင်သည်တန်တို့နဲ့ရှိပါစေကိုရောဤဝိညာဉ်နဲ့လည်းရှိပါစေအလုံးစုံကိုတတ်နိုင်တော်မူသောခမည်းတော်သားတော်တန်ရှမ်းတော်ဝိညာဉ်တော်ဤနာမတော်မြတ်၌ကျွန်ုပ်လက်တင်ခြင်းနဲ့၎င်းဖျားဤတန်ရှမ်းသောမေတော်မာရိယာမေတော်ကြော်စောသောခင်မောင်တော်တန်စုစေတရားတမန်ပေါင်းသူတော်သူမြတ်အပေါင်း prophet အပေါင်းတရားတော်ကြောင့်သိခံတော်သူအပေါင်းသီလပဲအပေါင်းယဟန္တာပေါင်းတို့တောင်းလျှောက်ပေးခြင်းနဲ့၎င်းတိုင်လို့၌နှဆိုးတကူတတိရှိသမျှသည်ငြိမ်းအေးပါစေသောအာမင်အားလုံးကိုကျေးဇူးတင်ပါတယ်နှစ်ဖန်ကပြန်နေပြီးတော့မှစုံစည်းကြပါစို့